Nào, xem mắt về chú em mà bà ấy chị nghe sẵn thế là xem mắt là chị đi vào rồi tao được rồi cô sẵn lấy sữa chú thích nhìn mà dạ chú kia mà bà ấy bà ta sáng mai cô sẵn bà ta sáng mai sửa lại đi bà ấy rồi xem mắt về mà bà ta sẽ bán bắt đầu được lấy cho em mẹ sạch gì thì đi tìm cho mẹ sạch gì khi đến đi thay kẻ sẽ là chị cũng xin là tiền nhà xin đi ta kể sau mà thì cũng sẽ mà đồ báo cô chẳng mà chị bảo hết nó sẽ mà là này sẽ còn bây giờ cô chẳng mà chị thế đây rồi đi thế mà hồi đó đi vô đi lại sẽ bao nhiêu còn tin anh lấy rồi nhưng mà bà đang mà chị em mang lại này chị mang lại này sẽ cái lâu nghỉ mang lại sạch đầu đầu nghỉ mang lại này kêu xử lý của chị cả thao bây giờ mà và đặt sang mà nhà vô cô chẳng bảo mà tiền thế ấy thế mà xem mà cả rồi phải như trả như là như trả lấy rồi nhé xem mà được tên này chạy ra phải ra lên rồi nhé nó suy trả lại của chỗ nghe rồi nhé nó xem mà luôn sao mà lý bộ gì thả lý bộ gì thả lại khả mà xin lý bộ một cái video sao mà cả tổng bộ này tìm hiểu thì đoàn mẹ của nó ở đá cả rồi xem mà luôn nhé như là nhé quay xa nhà môn nhìn nhà xuống về sao mà thôi nhé nó như là nhé quay xa nhà môn nhìn nhà cả rồi mà đi cái này ấy rồi xem mà luôn hồi nay thay nên nhà của nó chủ tịch nhà xe Maria ông nhà mà thì mà rồi nhé nhưng mà hồi mua ông nhìn lên nhà thì ta thì đồ nhà đấy ấy mua ông nhìn lên nhà thì ta thì nhà đấy chơi cả mà sinh hoạt giá rẻ cho chủ mua ông nhìn lên thì bố xe mà này ồ ta được tình yêu này đi là giảm ấy à là ấy thì thêm mà rồi thì tôi qua rồi ồ mua ông nhìn lâu tốn sẽ tốn lâu vì thay về mẹ tốn sẽ tốn lâu này là con nuôi nhà nhà thì cũng chuyện gì đó xe mà đó xe mà xem nhà thay xem nhà thay rồi anh xem nhà thay hà cổ kiện video trong nội video ta được tình yêu của cha thì mẹ nó cái cái khả cha nhỉ cô mua lên nhà lớn mua lên nhà đấy mà nó cô mua lên nhà rồi sao mà đi lớn mua lên nhà rồi sao mà đi bố thế nó mà thì thế bố mua cái nhà cả rồi vào tới chân đấy rồi xem mọi người nhà mà bà ta ra mà chỉ để bố mua đi bố mua đi rồi cái lông đi mà bố bây giờ tao nói là nhà bên nhà nhà hàng thu số đấy cái lông đi anh bố mua đi trong cái tòa đấy nó hồ cái lông nhập trong lấy mua đi lưu mua đi trong trong cái tòa đấy cái lông đi đi em nhà mà giá tiền nhẹ sẽ sẽ nhẹ chơi nhẹ số bây giờ đó lý vụ tâm mà trả đấy anh lý vụ tâm mà trả đấy thì mà chỉ nghĩ xem mọi người xem bố mua thì biết xin thì bố mua thì bây giờ à xem mà rồi tôi không có cái gì xem mà ta được mình được cô trả tham mà chứ ai xem mà chị em lại xem ta đi bắt đầu cái giá bây giờ lấy gì sao mà nhiều bắt đầu nghĩ chơi lại xem mà được cái gì anh một sao mà sao được về chuyện đó nhưng mà bắt đầu cái của chị cái nhưng mà bắt đầu cái của TV đã cái gì chứ tao biết cái gì cái sao mà cái sao mà sao được hết vậy rồi nhưng mà bà ta sẽ nhận được bà ta của tôi khi bố đi xem mà nhưng mà bà ta sẽ mà chỉ để mua sắm sách lâu nay cho đi nhưng mà bà ta sẽ của chị ta nhà mà chỉ xin tiêu số nhà mà chỉ xin không muốn được bố lên nhà để bố đi khi bố thì tiêu mua bố chỉ để bây giờ mà tiền ra nhà đi rồi thằng má nhưng mà sẽ mà chỉ để tiền này sẽ sẽ chạy nhà thì bố của đi khi bố cái gì để bây giờ tiền ra tiền thì phải đấy thì ấy rồi xem mà sắp bây giờ chị mẹ xuống nhé ấy mà nếu là nhà qua xài nhà mua nhìn nhá chị đấy sao mà đi với sao bây giờ chị chạy à nó ấy sao mà đi với chị mẹ xuống nó thì sao mà đi nhà bên trai chị về chắc cả nhưng mà này nhà mà chị để tay nhà ta xin xin nó xem mà nhà mà tay nhà ta mua tay nhà ta sao thì phải tay nhà ta thì xem mà này nhà mà nhà chị đấy ai thế mà mua thì mua tay nhà ta thì chị gái này vì bà ta sẽ gái này vừa được chị nào bây giờ đang xuyên này trả lời ấy chị nào đang xuyên này để khả mà cái gì thì bố hà là bố xem sao ta bố chị về bây giờ mà tiền trai à ấy ấy sao mà cô chỉ để tôi cả rồi uống thì vẫn chỉ đó sao ấy tôi nghe cô anh ấy sắp bị vô chỉ nói xuyên đã phá đi ông ấy mi cho mi được phản ấy một lần nhà mà phá phá như này được uống chết đấy thì thằng cuối anh nó sẽ cháu nó được cái nó phải mà cháu nó được cái mà bảo vệ này bảo vệ bây giờ cháu nó được cái chứ còn gì vậy chạy mà nếu ta cháu này quên lên để khám mà lấy bảo vệ bây giờ bảo vệ lâu xa cái để u sầu u nhật thì tiêu cái để tổ chức để thằng cuối anh nó sẽ tổ tất cả bây giờ ngon tất cả tổ chức lại quên lên để làm mà rồi giờ ngon tất cả tổ mà với sao còn người ngồi ở nhà này đi nhé ai với sao công dân rồi của chị đại phật tại nhà này ông như nào của nó lúc ông đi đây khám mà sao đi đâu hay khám mà mấy mươi lý u với sao có lấy mà chị đại phật tại nhà sài nhá cái chị đã phía trong này thế sao này đấy anh đi luôn đấy thằng cu nhà tôi sẽ cho cần thì thằng cu nhà nó sẽ còn chị của nó gì hàng gì hàng nhưng mà này nghe cho sài thằng này mà cho sài ngoài tiền thì bảo nhà sài tao ngoài cái đấy thằng cu nhà nó sẽ còn mà rồi chị hao tu để tao hiểu ra như vậy thì cả lý nghĩ ra như vậy là cũng tuyệt hại này anh đi trả lời mà rồi ô này nghe nói số nhà thì cả này bây giờ
ဟိုဆရာကြီးကိုပေးတဲ့ဘွေဒုက္ခမှုတွေတော့ရှိတာပေါ့နော်အဲ့ဒီဘွေဒုက္ခမှုတွေကိုတော့ဆရာမကချက်ပြီးတော့မရေးထားဘူးအဲ့ဒီဘွေဒုက္ခမှုတွေအကြောင်းကိုအဓိကထားပြီးမပြောထားဘူးဒီထဲမှာတော့ဒီဟာကတော့ဘယ်ထဲမှာပါလာလဲဆိုတော့ဒီမျိုးရဲ့ရက်ကဆိုင်ရာမောအမြင်များဆိုတဲ့အဆောင်မကိုဆရာကြီးဥရုပြင်ဝင်ရေးရတဲ့ဒီပဲချက်နဲ့ရေးရတဲ့အကြောင်းကတော့ဆရာမတို့မျိုးရဲ့ဟိုဘက်ဆိုင်ရာမောအမြင်များအဆောင်မကို1919ခုနှစ်ဆိုဆရာမတို့ပထမအကြောင်းသားတစ်ပိတ်မတိုင်ခင်ကမြန်မာနိုင်ငံတုတေသနအတင်းကြီးဆိုတဲ့စာသားเนาะအဲ့ဒီစာသားမှာဆိုရင်ဆန်မွန်တယ်လစ်နေဆိုပြီးတော့ခေါင်းစဉ်နဲ့ PDA ဝန်ကြီးဘူးလုံတော့ရဥမြောင်ကအင်္ဂလိပ်ကိုရေးသားခဲ့တဲ့စာမားတစ်ကောင်ရှိခဲ့တယ်။အဲ့ဒီဟာက1939ခုနှစ်မှာရေးခဲ့တဲ့အင်္ဂလိပ်ကိုရေးထားတဲ့စာမား။အဲ့ဒီစာမားကိုပဲဆရာဦးလိုပြင်ဝင်ကနေပြီးတော့မွန်မှုမြန်မာမှုပြုတ်ပြီးတော့မြန်မာဘာသာပြန်ဆိုရေးသားခဲ့တဲ့အခါမှာမောဟာ33လုံးကိုစိတ်ဝင်စားပွဲများရေးဖွဲ့ထားတာကိုတွေ့နိုင်တယ်။အဲ့ဒီမောဟာ33လုံးကိုဆရာမတို့ရေးတာစီမံဆိုရင်ဘာကြီးပြနိုင်မလဲဆိုတော့เนาะသူစီမံတွေ့တဲ့မောဟရာရဆီယမတို့ရင်းနှီးပြတာစကလုံးကြီးလည်းရှိတယ်เนาะဆီယမတို့နဲ့မင်းကိုအများအားဖြင့်တော့ဆီယမတို့နဲ့ရင်းနှီးပြတာပါမြို့လာနေတယ်เนาะအဲ့ဒီအချိန်မှာဆိုရင်ဒီကမှာဆီယမတို့ပြန်ထားပေးမယ်သူရဲ့ဒီဘာမှဆိုတဲ့အဲ့အင်္ဂလိပ်ဘာသာနဲ့ရေးထားတဲ့စာမားမှာဆိုရင်ဆီယမတို့ကိုပထမဦးဆုံးရန်ကုန်ဆိုတဲ့စကလုံးเนาะရန်ကုန်ကမာရွတ်အင်းစိန်မင်္ဂလာရုံစိတ်ကစံတင်ငန်းမျိုးစရဘုံဟာဒီကနေပြီးတော့เนาะမောအမီတွေကိုအင်္ဂလိပ်ကိုကျန်စပြီးတော့ရှင်းပြထားတယ်ဒါကတော့ဥမီအောင်ရဲ့เนาะစာမားမှာဥမီအောင်ရဲ့စာမားမှာဆမ်မွန်ပဲလစ်နေဆိုပြီးတော့တချို့နေရာတွေမှာရှိတယ်เนาะအောက်မြန်မာပြည်ပေါ့အထူးကတော့ဆီယမတို့ရဲ့အောက်မြန်မာပြည်မှာရှိတဲ့နေရာအချို့မှာရှိတယ်မိုနယ်မယ်တွေကိုအထူးကအင်္ဂလိပ်လိုရှင်းပြခဲ့တယ်အဲ့ဒါကိုဆရာဦးတို့ပြင်ဝင်ကနေအဲ့ဒီအင်္ဂလိပ်လိုရှင်းပြထားတာကိုမြန်မာဘာသာပြန်ပြီးသူ့အမြင်သူ့အတွေ့အကြုံကိုပါထည့်ပြီးတော့ဆီယမတို့ရေးခဲ့တယ်အထူးမှအခုဆီယမပြထားတဲ့ထဲမှာတော့ရန်ကုန်ရဲ့ကမာရွတ်ရဲ့အင်းစိန်မင်္ဂလာရုံတိုက်ခဆက်တင်ငန်းကျွန်းစတဲ့နယ်မယ်လေးတွေပြောထားပေးမယ်ကျန်တော့ဘာရှိနိုင်ပြီလဲဆိုတော့လေဆီယမတို့နဲ့နီးစပ်တဲ့နေရာဆီယမတို့နဲ့နီးစပ်တဲ့နေရာဆိုဆီယမတို့အောက်ဒီအောက်ရာကလည်းဒါလိုပဲပေါ့နော်အောက်ဒီအောက်ရာမှာနေကြတဲ့သူတွေဆိုရင်ကြားဘူးတဲ့နာမည်တွေနောက်ဥမာအဖြစ်စင်းကြိုက်တို့ကြိုက်ထုံးတို့တထုံးတို့ပေါင်းတို့မုဒ္ဓမမောလမြိုင်ကျဝဲဒီရေမော်ဘီတရားဝတီတပွန်တန်လျင်တလခနောင်းတို့ပြန်တွန်တီးတို့ဂျီဒီရဲတို့ဖြာပုံညောင်တို့ကျုံရောပသိမ်စတဲ့မို့အမိတွေဒီနာမည်ယူလာတော့ဆရာမတို့နေနေတော့အခုဆိုရင်ဩတာမြန်မာနာမည်တွေပဲနော်မြန်မာအဋ္ဌိတွေပဲလို့တို့တွေထင်ကြတာပေါ့တကယ်တမ်းဆိုရင်ဒီဆောင်မကိုဖတ်ကြည့်လိုက်တဲ့အခါမှာဒီဆောင်ဒီအမည်ကြီးအကုန်လုံးဟာဘာနာမည်ဖြစ်နေလဲဆိုမောဟာရီကိုဖြစ်နေတာကိုဆရာမတို့တွေတွေ့နိုင်တယ်အဲ့တော့အဲ့မောဟာရီကိုမှဆရာကြီးဥမေအောင်ကနော်ဥမေအောင်ကနေပြီးတော့အင်္ဂလိပ်လိုရေးထားတာကိုဥမေဖေဝင်းကမြန်မာဘာသာကိုပြန်ပြီးတော့မြန်မာဘာသာကိုပြန်ဆိုရင်မုံမှုမြန်မာမှုပြထားတာကိုတွေ့နိုင်တယ်။အဲ့တော့မြန်မာမှုကိုလေ့လာလိုက်စားတဲ့သူတွေအတွက်ဘာသာပြန်ပြီးတော့မြန်မာလိုရေးထားတာနဲ့အထင်မှမဆရာကြီးကထပ်ပြီးဖြည့်ဆွတ်ထားတယ်။ဥမာရန်ကုန်ဆိုတဲ့မြို့ကြီးကိုပြောတဲ့အခါမှာရန်ကုန်ကိုဆရာမတို့မြန်မာတွေကအတန်းခွင့်ရင်မြန်မာတွေကတကယ်တမ်းအများအားဖြင့်ပေါ့နော်ရှမ်းကုန်ဒေသဘက်ကသူတွေဆိုရင်ရှားပလက်တန်နဲ့ရှားကောက်တန်ကိုပြည်ပြည်သားသားမရွတ်နိုင်ဘူးရှားကောက်ကိုလည်းရှားပဲရှားပလက်တန်ကိုလည်းရှားပဲအဲ့ဒီလိုရွတ်ဆိုသလိုပဲကဆိုတဲ့အတန်ကိုလည်းပြည်ပြည်သားသားမရွတ်ခဲနဲ့နော်မဖက်မရွတ်ခဲနဲ့ကဆိုတဲ့အတန်နဲ့ထွက်တယ်ဘသူမှရှမ်းကုန်လို့မထုံထွက်တကယ်လို့အတန်ဖက်မယ်ဆိုရန်ကုန်လို့ထွက်မှာနော်ဒါပေမဲ့တို့တွေကဘာလို့အတန်နဲ့ထွက်နေကြလဲဆိုရင်ဆီယမတို့တွေအများစုကရှမ်းပလက်တန်နဲ့ထွက်ကြခါငယ်တန်နဲ့ထွက်ပြီးတော့ရှမ်းကုန်ဆိုတဲ့အတန်နဲ့ထွက်နေကြရှားကောက်ပါရနဲ့ရဆိုတဲ့အတန်နဲ့ထွက်ရန်ဖြစ်ရမှာပေါ့နော်ကုံကိုလည်းသူရဲ့မူလအတန်အတိုင်းเนาะတကယ်တမ်းပြောမယ်ဆိုကာကြီးဟာပထမအခရာပထမအခရာအတိုင်းတော့ဆီယမတို့အတန်ထွက်မယ်ဆိုရန်ကုံဆိုတဲ့အတန်ကိုထွက်ရမှာဒါပေမဲ့သူဆီယမတို့တွေဒီနေ့ခင်မှာเนาะဆီယမတို့မြန်မာနိုင်ငံမှာရှိသမျှလို့အများစုကဘာနဲ့ပဲထွက်လဲရန်ကုံရန်ကုံဆိုပြီးတော့ရပ်ပလက်နဲ့ရန်ကားငယ်နဲ့ကုံနဲ့ဆိုတဲ့အတန်နဲ့ထွက်နေကြတာကိုတွေ့ရတယ်ဒါကဒီနေ့ခေတ်ဒီနေ့ကာလမှာရှိနေတဲ့သူတွေအဲ့ဒီအချိန်မှာဒါဒီကိုကြည့်လိုက်မယ်ဆိုရင်ရန်ဆိုတာစစ်ပီးဆိုတဲ့အဓိပ္ပာယ်ကုံဆိုတာဆုံးခန်းတိုင်ရဲဆိုတဲ့အဓိပ္ပာယ်နဲ့ဆီယမားတို့အဲဘဲခေတ်ဆိုရင်အလောင်းမင်းတရားဖြစ်ပေါ့အလောင်းမင်းတရားဆိုတော့အဲကုံမောင်ခေတ်အစမှာဆိုရင်ဂျာကိုနာမည်ပေးခဲ့တဲ့အဓိပ္ပာယ်ကရှမ်းပေါင်းကိုကုံစင်တဲ့မြို့ဒါကြောင့်မလို့ရှမ်းကုံလို့မည်ပေးခဲ့တယ်လို့ဆရာမတို့ရဲ့ငယ်ငယ်ကလေးကဒါလို့မျိုးတွေငယ်ငယ်ကလေးကမှတ်ခဲ့ရဘူးရဲ့နော်ရှမ်းကုံရဲ့အဓိပ္ပာယ်ကရှမ်းပေါင်းကုံစင်တဲ့မြို့ရှမ်းပေါင်းအဆုံခန်းတိုင်သွားတဲ့မြို့ရှမ်းနေမရှိတော့တဲ့မြို့ဆိုပြီးတော့အောင်တိတ်အောင်နမိတ်ယူပြီးတော့ဟိုမှတ်ခဲ့ရတယ်ဟို
သတ်မှတ်ခဲ့တယ်ဆိုတော့ဆရာမတို့လေဖတ်ခဲ့ကြရတယ်မှတ်ခဲ့ကြရတယ်မှတ်သားရကြရတယ်ဒါပေမဲ့တကယ်တမ်းအဲ့ဒါကိုဆရာဦးဂေဝင်းတို့နော်ဆရာဦးမြောင်တို့ကဘယ်လိုကျန်စားကြလဲဆိုတော့မုနမောင်မီကတကုံဆိုတဲ့အတန်းထွက်နေအဲ့မောင်နှံကိုမတိထားရသူတွေကတကုံဆိုတဲ့အတန်းကိုနော်အခုဆရာမတို့ကြားနေရတဲ့တကုံပေါ့နော်တကုံဆိုတဲ့အတန်းမျိုးထွက်လိုက်မယ်မုန်တိစာရီမှာတော့အဲ့ဒီတကုံဆိုတဲ့စကလုံးကဘာနဲ့အတိတ်တွေရလဲဆိုလုံဆိုတဲ့နော်ဒါဆီယမရမိုဆီယမမုံမောက်တဲ့အတွက်မုံအတန်ပြည်ပြင်းမြမပြည်ပြင်းပါလိမ့်မယ်နော်အဲ့ဒီအတန်ကိုကဘာကျော်စီဒီတော်ကြီးကိုပြည့်အပ်ခဲ့တဲ့အမည်ဖြစ်ပါတယ်ဆိုပြီးတော့ယူဆပြတယ်အဲ့လူဆိုတဲ့အတိတ်တွေကဘာလဲဆိုရင်ဆီယမတို့ရှင်သောဟုတ်ပြည်ပြင်းမကြီးလက်ထက်မှာရှင်သောဟုတ်ပြည်ပြင်းမကြီးဟာတူနေတဲ့ဟန္တာဝရီကနေပြီးတော့နော်ဒီပြည်ပြင်းမကြီးကိုဘွဲ့အမည်အချင်းကြီးမယ်ဆိုရင်တော့ပညာထုံးလို့ခေါ်တယ်နောက်သူ့ရဲ့မြို့ကနေပြီးတော့သူ့ရဲ့ဟန်နာရီဘီကနေပြီးတော့ဟန်နာရီဘီကနေစွန့်ခွာလာတဲ့သူ့ခြေနှံကိုစွန့်ခွာလာပြီးတော့ဒလအနီရောက်တဲ့အခါမှာဆရာမတို့ဒီနေ့ရန်ကုန်ဖြစ်မယ်။နော်ရန်ကုန်မြို့ကြီးဖြစ်လာနိုင်တဲ့ရွာမှာနေထိုင်နေ။အဲ့လိုနေထိုင်ပြီးတဲ့အခါမှာပျက်စီးကိုရင်းနေတဲ့စီဒီတော်တစ်စုကိုပြုတ်ပြင်ပြီးတော့ဝဲအနီပေးခဲ့တယ်။အဲ့လိုဝဲအနီပေးခဲ့တဲ့အဝဲအနီပေးခဲ့တာကိုဆရာမတို့ဘာနဲ့သူကဝဲအနီပေးခဲ့လဲဆိုတော့ကြိုက်တကုံဆိုပြီးပြီးခဲ့တယ်ကြိုက်တကုံเนาะကြိုက်တကုံလို့ပြီးတဲ့အခါမှာကျောက်စာဝင် Mr. Port Chamma ကနေပြီးတော့เนาะဒီမှာတော့ဟိုဆရာကြီးကိုနေစာအုပ်ထဲမှာတော့ Port Chamma လို့ရေးထားတယ်တကယ်တမ်းအင်္ဂလိပ်လို့ဆိုတော့ Port Chamma လို့အတန်းထွက်မဲ့ကျောက်စာဝင် Mr. Port Chamma ကတော့တွေ့ကုန်ပါနာဂရာဆိုတဲ့ပါဠိတက္ကသကနေဆင်းသက်လာတယ်လို့ယူဆပြထားတယ်မကူကလျာဏီကျောက်စာမှာပါတဲ့စာသားတွေမှာဆိုရင်တော့တကုံကိုဆရာမတို့ရဲ့တကုံရှန်ကုံကိုတောင်သုံးလုံးမျိုးလို့အဓိပ္ပာယ်ရပါတယ်ဆိုပြီးတော့ဒီကလျာဏီတိမ်ကျောင်းကျောက်စာမှာတင်ပြထားတာကိုတွေ့နိုင်တယ်။အဲ့တော့တွေ့ကုံဘက်ကနေဆရာမတို့ကဖြစ်နိုင်တယ်။တိကုံကနေတကုံဖြစ်လာနိုင်တယ်ဆိုပြီးတော့ယူဆလာတယ်။အဲဒီတကုံမှာတော့ဆရာမဘာလေးကျန်သွားလဲဆိုတော့အတက်ကလေးကျန်နေတယ်ဒီရက်ညမှာ तो တကုံဖြစ်လာတယ်ဆိုပြီးယူဆလို့ရတယ်အဲ့တော့တကုံဆိုတဲ့အတိတ်တွေကသုံးကုံမြင့်လို့အတိတ်တွေရတယ်အဲ့တော့တွေ့လမင်းကနေပြီးရွေရှားလာတယ်ဇီရီတော်တီရဲ့ကုံမြင့်ဆရာမတို့ဒီနေ့ဖြစ်ဆိုတော့ဘာလို့သတ်မှတ်ကြလဲတိမ်ကုတ်ဒရကုံမြင့်လို့သတ်မှတ်ကြတာပေါ့အဲ့ဒါကိုကြိုက်လမင်းလို့ခေါ်တယ်ကြိုက်လမင်းဆိုရင်တကယ်တမ်းဆိုဒီမှာတော့ကြိုက်လမင်းနဲ့ရေးထားတယ်မွန်လို့ဆိုတော့ကြိုက်ဆိုတဲ့အတန်းနဲ့ကြိုက်ဆိုတဲ့စကလုံးကိုရေးရမှာပေါ့နော်ကြိုက်လမင်းလို့ဆိုကြတယ်အဲ့တော့စာရေးသူတို့ကနေပြီးတော့မွန်တန်နဲ့ထပ်မယ်ဆိုရင်ကျွန်းလုံးဆိုပြီးတော့မွန်ဘာသာနဲ့ထွက်တယ်မြန်မာပြည်ကတော့မြို့ရန်ကုန်ဆိုပြီးတော့မွန်တန်တဝက်မွန်တန်တဝက်မြန်မာတန်တဝက်ထပ်ပြီးတော့ခေါ်နေကြပုံကိုတွေ့ရတယ်เนาะဒါကဆရာမတို့ဘာကိုပြောချင်တာလဲဆိုရင်ဒီရန်ကုန်နဲ့ပတ်သက်ပြီးတော့ရန်ကုန်ရဲ့အတန်ကိုထွက်တဲ့အခါမှာဆရာမတို့ရဲ့ရန်ကုန်အတန်ကြီးရန်ကုန်ဆိုတဲ့အတန်ဟာမွန်တန်တဝက်မြန်မာတန်တဝက်နဲ့ထွက်နေတယ်ဆိုတာကိုဆရာမတို့တွေတွေ့နိုင်တယ်ဆိုရင်ဆရာမတို့တွေပို့ထွက်နေတဲ့တကုံလို့ရန်ကုံလို့ဆိုတာဟာဒီမွန်တန်စစ်စစ်မဟုတ်ဘဲနဲ့မွန်တန်တဝက်မြန်မာတန်တဝက်နဲ့ထွက်နေကြတယ်ဆိုပြီးတော့ဒီမြန်မာဆရာဦးရေဝင်းကနေပြီးတော့ကျန်းစားပြထားတယ်။တော့ဦးမေအောင်ကလည်းကျန်းစားပြထားတယ်။ဦးမေအောင်ကျန်းစားပြတဲ့ပုံမှာလဲဆရာဦးရေဝင်းကနော်ဒီမစ္စတာပေါ်ချမ်းမာတို့ကလျာဏီတိန်ကျောင်းကျောက်စာတို့အဲ့ကျောက်စာတွေနဲ့နှိုင်းရှင်ပြီးတော့မှဒီတကုံရန်ကုံဆိုတဲ့အတန်းကိုဦးမြန်မာရဲ့ထွက်နေကြတယ်အဲ့ဒီမှာအဲ့ဒီအချိန်မှာတော့အောက်ကြီးအောက်ရမှာဒီရန်ကုန်မြို့မှာမွန်ထက်မြန်မာတွေများလာတာကိုမြန်မာတွေများလာတဲ့အတွက်ကြောင့်ဟိုကြက်ဒီလုံကိုမြန်မာတွေကမြို့ရန်ကုန်လို့ခေါ်လာတယ်ဒီချိုရာကတော့ပြောချင်တာလဲဆိုတော့တို့ဒီဟိုကိုပြောချင်တာမြို့ကိုပြောချင်တာလုံဆိုတာကတော့ရန်ကုန်ကိုပြောချင်တာမြန်မာတန်တော့မွန်တန်တော့နဲ့ထွက်လာကြတယ်လို့ယူဆကြတယ်။နောက်တစ်ခုကကမာရွတ်ဆိုတဲ့စကားလုံးကမာရွတ်ဆိုတဲ့စကားလုံးကိုဆရာမတို့တက္ကသိုလ်ကျောင်းသားကျောင်းသူတွေအများစုသိပါတယ်။တော့ဆရာမတို့ရဲ့အားလုံးတမီးတို့ဆရာဟိုဆရာမတို့တွေတည်ကြတဲ့နော်ပညာရေးတက္ကသိုလ်ဒီရှိရဲ့နေရာပဲနေရာလဲဒီကမာရွတ်မြို့နယ်ထဲမှာတည်ရှိတယ်။အဲကမာရွတ်မြို့နယ်ထဲမှာရှိတဲ့ကမာရွတ်လို့ပြောရင်ကမာရွတ်လို့ပြောရင်ရန်ကုန်မှာဆိုရင်ဆရာမတို့လေးတန်းလို့ရန်ကုန်တက္ကသိုလ်တို့ဒီလိုမြင်ကြအဲ့လိုမြင်ကြလို့အဲကမာရွတ်ဆိုတဲ့စကားကိုကြည့်နေဆိုရင်ဒါဟာမွန်ဘာသာစကားပဲကမာရက်လို့ခေါ်တယ်ကမာရက်လို့ကမာရက်ဆိုပြီးတော့ပုံစံတစ်မျိုးနဲ့ရေးတယ်နော်မွန်ဆန်ဆန်ရေးတယ်နော်အဲဒီဘက်တော့နောက်တစ်မျိုးကမာရက်ကိုထပ်ဆင့်မယ်မကနဲ့မအောင်ထပ်မဆင့်မယ်တစ်လုံးကြီးချပြီးတော့ကမာရက်လို့ရေးပေမဲ့အတန်းထွက်တဲ့ခါမှာတော့ကမာရော့ဆိုပြီးတော့အတန်းထွက်ရတယ်။အဲ့လိုအတန်းနဲ့ခက်ဆင်ဆင်တူတဲ့ကမာရော့နဲ့ခက်ဆင်ဆင်တူတဲ့အတန်းနဲ့ဆီယမားတို့တွေထွက်ကြတယ်။အဲ့လို sorry
အဲ့တော့ကမနော်မော်လိုဘလိုပဲရေးရေးစာလုံးနှလုံးစင်ရေးတလုံးနဲ့ပဲရေးရေးအဲ့ဒီမှာကမဆိုရဲမောဘာသာစကားကိုကြည့်နေဆိုရင်ဆီယမားတို့အထိတ်တွေကဘာလို့ရလဲဆိုရင်ရှေခဲလို့အထိတ်တွေရပါတယ်တဲ့အဲ့ဒီရှေခဲမှာမနော်ဒါဆိုရင်ကမဆိုတာရှေခဲ rest ဆိုတာပါလေ rest ဆိုတာယတနာလို့အထိတ်တွေရတယ်နော်ပါဠိဥပမာယတနာကိုမှမောလိုမောရွှင်ရှားလာတဲ့အခါမှာမောနေကမွေးစားသုံးတဲ့အခါမှာယတနာကို rest ဆိုတဲ့စကားလုံးနဲ့ဆီယမားတို့မြန်မာဆိုရင်ယတနာလို့ဒါနဲ့မွေးစားလိုက်တယ်မောကတော့ rest ပြီးတော့သူမွေးစားတာကိုတွေ့နိုင်တယ်အဲ့တော့ကမာရုပ်ဆိုတာယတနာရေခဲနော်ယတနာရေခဲတည်ရှိတဲ့မြို့ယတနာရေခဲတည်ရှိတဲ့နေရာလို့ပြောခြင်းပြီးတော့အဓိကတော့ဘာကိုသူကတင်စားထားလဲအင်းရကန်ကြီးကိုတင်စားခြင်းနဲ့အတွက်အင်းရကန်အနီးမှာတည်ရှိတဲ့ရပ်ကွက်ဖြစ်တဲ့အတွက်မြန်မာတွေကမပြီးမသားနဲ့ကမာရော့ဆိုတဲ့အတန်ကိုတို့တွေကကျတော့ဘာတန်နဲ့တူဟိုညွှန်နေကြတယ်ကမာရုပ်ကမာရုပ်ဆိုပြီးတော့ပြောရုပ်ဆိုနေတာကိုတွေ့နိုင်တယ်ကမာရုပ်ဆိုရင်အဲ့ရင်လုံးကဆိုရင်တော့ဆီယမားတို့တွေဒီ1962မတိုင်တဲ့အထိဆိုရင်တော့မှပဲအဲ့ဒီမှာဟိုအဲ့ဒီအင်းရနဲ့ဆက်ဆက်နေတဲ့မြို့ကြီးကိုမှအရှိကမာရုပ်အနောက်ကမာရုပ်ဆိုပြီးတော့ဖွဲ့ထားကြတယ်အခုနောက်ပိုင်းဆိုရင်တော့ကမာရုပ်ကိုမှဆီယမားတို့လှည့်တဲ့ပတ်ဝန်းကျင်နဲ့အင်းရပတ်ဝန်းကျင်ဆိုရင်ကမာရုပ်အဲ့ဒီကနေမှာဟိုဘက်ကိုနည်းနည်းလေးဟိုကျော့သွားမယ်ဆိုရင်လိုင်းညွန့်လေဆိုပြီးတော့တတ်မှတ်လာတာကိုတွေ့ရတယ်အဲ့လိုတတ်မှတ်တဲ့အခါမှာကြည့်မယ်ဆိုရင်လည်းဒီအဲ့ဒီပတ်ဝန်းကျင်မှာရှိတဲ့နာမည်တော်တော်များများဟာမူနာမည်ရှိနေတာကိုတွေ့ရမြို့နာမည်ဒီနော်ရက်ကွက်နာမည်ဒီအဲ့ဒီနာမည်ဒီမှာလေမူနာမည်ဒီကိုဆီယမားတို့အများအပြားတွေ့နိုင်တယ်အဲ့တော့အဲ့ဒီပတ်ဝန်းကျင်ဆီယမားတို့ရဲ့ဒီအောက်ပြည်အောက်ရာရန်ကုန်မှာရှိတဲ့ရက်ဘဝတည်မျိုးနယ်ရဲ့နာမည်တွေဟာအများအားဖြင့်မူနာမည်တွေနဲ့ရှိနေတာကိုတို့တွေတွေ့နိုင်တယ်။နောက်အင်းစိန်ဆိုတဲ့စကားလုံးအဲ့အင်းစိန်ကအဲ့ဆရာဦးကြီးကဝင်လို့ဖြစ်တာဆိုရင်တော့ရန်ကုန်မြို့ကြီးကနေထွက်လာပြီးကမာရုပ်ကိုကျော်မယ်။ကျော်ပြီးတော့ကမာရုပ်ကကျတော့ဆရာမတို့ငားမိုင်လောက်ရှိငားမိုင်ပေါ့။အဲ့ငားမိုင်ကနေကွာရင်10မိုင်ကျော်သွားပြီဆိုရင်အရေးပိုင်ရုံးဆိုင်တဲ့မြို့တစ်မြို့ရှိတယ်။အင်္ဂလိပ်ခေတ်ကဆိုရင်အရေးပိုင်မင်းကြီးရုံးဆိုင်တဲ့နေရာဟာအင်းစိန်မြို့မှာရုံးဆိုင်တယ်။အဲ့တော့အင်းစိန်မြို့မှာရုံးဆိုင်တဲ့အတွက်အဲ့ဒီနေရာကိုအင်းစိန်မြို့အင်းစိန်ဆိုတဲ့နေရာကိုဘာနေဆင့်သက်လာလဲလို့ပြောမယ်ဆိုရင်ဆရာမတို့အင်းစိန်ဆိုတဲ့နေရာဟာအင်းစိန်နော် inside ဆိုတဲ့အတန်ပေါ့နော် sign ကိုတို့ဆီယမားတို့တကယ်တည်းမွန်တန်နဲ့ထွက်မယ်ဆိုရင် inside ဆိုတဲ့အတန်ကနေထွက်လာတယ်လို့ပြောလို့ရတယ်မွန်တန်မှာကကျင်ဆိုတဲ့အတန်နဲ့ထွက်တဲ့အတွက် inside ဆီယမားတို့ရဲ့ထွက်တဲ့မွန်စကားကနေရှားလာတယ်လို့ယူဆကြတယ်အဲ့ဒီ inside ရဲ့ဒီတဲ့ကိုဆီယမားတို့ကြည့်မယ်ဆိုရင်လည်းနော် in ဆိုတာဟာမြန်မာစကားဖြစ်ပြီးမြန်မာလိုတော့ in i ရှင်းပြင်ကျဲလို့အဓိပ္ပာယ်ရတယ် try ဆိုတာကတော့မြန်မာလို sin ဆိုတဲ့အဓိပ္ပာယ် in လို့အဓိပ္ပာယ်ရတယ်ဘာကြောင့်လဲဆိုတော့ရှေ့ကတော့တမန်ရတရှိရအရက်ဆိုဆီယမားတို့တွေရန်ကုန်ဟိုတားတမျိုးလည်းရန်ကုန်ကိုရောက်ပူးခဲ့တဲ့တမျိုးရှိမယ်ရန်ကုန်မှာကျောင်းတက်ခဲ့တဲ့တမျိုးရှိမယ်ပေါ့နော်ဟိုစကိုင်းကကျောင်းသားလည်းရှိမယ်ရန်ကုန်ကကျောင်းသားလည်းရှိမယ်အဲ့ဒီတော့ကြည့်မယ်ဆိုရင်ရန်ကုန်မှာကျောင်းတက်ခဲ့တဲ့ကလေးတွေဆိုရင်ကျမတို့လဲနေရှိမယ်လဲပြီးရပါတယ်လဲပြီးရင်စီဆိုင်နေဆိုင်နေပြီးစီတွေ့လို့ပြောတာအဲ့စီတွေ့ဆိုတဲ့နေရာဟာအရင်တစ်ချိန်လုံးကတော့ပေါ့နော်စီယုတ်ကြီးရှိတယ်လို့ပြောတာအဲ့စီယုတ်ကြီးရဲ့ဝိုင်းအောက်ကနေစီးဆင်းနေတဲ့စမ်းကြောင်းလေးရှိတယ်လို့ပြောတာအဲ့စမ်းကြောင်းလေးကလူကြီးကဘယ်မှာဆုံးလဲဆိုတော့အင်းစိန်ကိုဆုံးအင်းစိန်ဆိုတဲ့နေရာမှာဆုံးသွားတယ်အင်းစိန်ဆိုတဲ့အရက်မှာဆုံးသွားတယ်အဲ့အင်းစိန်ကဟိုရေအိုင်ကြီးထဲမှာဆုံးသွားတယ်ရေကန်ကြီးထဲမှာရှိတယ်ပြောမယ်ဆိုအင်းထဲမှာဆုံးသွားတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်စင်အင်းကနေပြီးတော့မှစီရဲ့နော်ဘိုက်အောက်ကနေစီးဆင်းလာတဲ့ရှင်အဲ့ဒီရှင်ကိုအစွဲပြုတ်ပြီးတော့ဒီအင်းစိန်မှာရှိနေတဲ့အင်းကိုစီးအင်းရယ်လို့ယူဆပါတယ်ဆိုပြီးတော့ဆရာဦးလူပေဝင်းကနေတန်ဆပြထားတယ်ဒါပေမဲ့ဒီစကိုက်နေရာမှာစကားချက်ပြောရမယ်ဆိုတော့ဟိုဒီစာကိုတင်ပြီးလို့ပေါ့နော်ဆရာမတို့ဟိုအရွယ်ဟိုငယ်ငယ်အရွယ်တုန်းကပေါ့အဲ့ဒီစိန်ကိုလိုက်ရှာတာတော့ဒီစိန်တွေမှာစိန်တော့မတွေ့တော့တိုက်ပြီးပဲတွေ့တော့တယ်အဲ့တော့ဒီနေ့ခေတ်ဒီနေ့ကာလအချိန်မှာတော့ဒီစိန်ကိုတော့ရှာလို့မတွေ့တော့ဘူးပေါ့ဒါပေမဲ့ဒီဥရုပေဝင်းလို့ရေးနေတဲ့အချိန်သူတို့ရေးတာလေးဆိုတာ1939လို့ပြောတဲ့အချိန်မှာတော့တော်တော်ကြီးကိုစွန့်နေပြီးတဲ့အချိန်ဆိုတော့လူနေမှုကလည်းဟိုကျဲတောင်နေတဲ့အချိန်အပြင်အဲ့နေရာတွေဟာအခုလိုရက်ွက်တွေမြို့ပြတွေမဟုတ်ဘဲနဲ့အဲ့ဒီနေရာကိုကမာရွာတို့เนาะအဲ့ဒီနေရွာနဲ့ဟိုရွာအဆင့်နဲ့ရှိသေးတဲ့ရက်ွက်တို့မြို့နယ်တို့ဆင်တောင်မှပဲမခေါ်ကြသေးတဲ့အချိန်ဆိုတော့အဲ့အချိန်တော့ကတော့ဖြစ်ကောင်းဖြစ်လာနိုင်တယ်ပေါ့เนาะဒါကြောင့်အင်းစိန်ကြီးကအရက်မှာပါအိုင်လို့အဲ့ဒီအင်းကို in dry စီအင်းလို့အဓိပ္ပာယ်ကနေခုနောက်ပိုင်းမှာတော့မြန်မာတွေကကြတော့ဘာတန်နဲ့ထွက်လဲဆိုတော့ insane ဆိုတဲ့အတန်နဲ့ထွက်လာတာကိုတွေ့ရတယ်နောက်မင်္ဂလာ
ာထုတ်မင်္ဂလာတော်အင်းစိန်နဲ့ဤဆက်ဆုံးမျိုးလို့ပြောလို့ရတယ်အဲ့ဒီဆရာကြီးကိုဆာမတော့အစင်စစ်ဌာနချုပ်ရှိတဲ့နေရာလေးတဲ့ဌာနချုပ်ရှိတဲ့ဓာတ်ရဲချားတဲ့ဆမတော့အဲ့ဒါကြီးမထည့်ကြလို့မထည့်တာအောင်နော်အဲ့တော့မိင်္ဂလာတော်ဆိုတဲ့မြို့ကိုဆရာမတို့ပြောမယ်ဆိုရင်လေရင်ကွင်းရှိတယ်နော်အာဝေပြေးကွင်းနဲ့နီးတယ်ဒီလိုဒီနေ့ခေတ်နဲ့ဆိုရင်ကြည့်မယ်ဆိုရင်နော်အဲ့တော့မိင်္ဂလာတော်ဆိုတဲ့မြို့ပါမိင်္ဂလာဆိုတဲ့မြို့ဒုံဆိုတာဟာမွန်လို့မြို့နော်အဲ့ဒီအတွက်ကြောင့်မလို့မိင်္ဂလာဆိုတဲ့မြို့အဲ့ဒီမှာမိင်္ဂလာဆိုတဲ့အကြောင်းကိုကြည့်မယ်ဆိုရင်ထူးဆန်းတဲ့တရှိတော်ဟာတကောင်ရဲ့အမည်ကိုမိင်္ဂလာလို့အဲ့ဒီကာလကခေါ်ကြတယ်နော်အဲ့ဒီတတဝါကိုကြည့်မယ်ဆိုရင်အဲ့ဒီတတဝါလူကိုနဲ့တမင်ဦးကောင်းရှိတယ်တမင်ကိုနဲ့လူဦးကောင်းရှိတဲ့တတဝါလို့တင်စားကြလူကိုနဲ့တမင်ဦးကောင်းတမင်ကိုနဲ့လူကောင်းဆိုတာဒီတတဝါကိုတော့ဘယ်သူမှမမြင်နိုင်ဘူးเนาะမမြင်လည်းမမြင်ဘူးကြောက်ဒါတင်စားတော့လားလို့စားလို့ရတယ်ဒါကတော့ဥမိအောင်ကနေပြီးတော့လူကိုနဲ့တမင်ဦးကောင်းတမင်ကိုနဲ့လူကောင်းရှိတဲ့တတဝါဟာမင်္ဂလာလို့ခေါ်တယ်ဆိုပြီးတော့သူကစားပြတယ်အဲ့ဒီမင်္ဂလာဆိုတဲ့တတဝါဒီဒေတာကိုအဲ့ဒီအရက်ဒေတာကိုအပိုင်းစားရတယ်ဒီနေ့ကကြည့်မယ်ဆိုရင်တော့မင်္ဂလာတော်မြို့ရဲ့ပုံဝင်ကျမဆိုတော်ရီတောင်းလေးနော်ရှိကြသေးတယ်နော်ဟိုတောကြီးတောင်ကြီးတွေတောင်ဖက်တောကြီးတွေရှိကြသေးတဲ့အတွက်အဲ့ဒီနေထိုင်ရာမြို့ကိုဆရာမတို့ကမင်္ဂလာတော်မြို့ဆိုပြီးတော့မွန်လို့ဆိုကြတယ်အဲ့ဒါကိုတော့မြန်မာတွေကဟိုမွန်တန်နဲ့မင်္ဂလာတော်မြို့အတမထက်ပဲနဲ့မင်္ဂလာတော်မြို့မြန်မာတန်နဲ့ထွက်ချင်းဆိုပြီးတော့ဥမိအောင်ကယူဆထားတယ်ဘာကြောင့်လဲဆိုတော့ဒီမင်္ဂလာဆိုတဲ့တတဝနေထိုင်ရာမြို့တော့အပိုင်စားရတဲ့မြို့ဆိုပြီးတော့ဥမိအောင်ကဒါကြောင့်မို့မင်္ဂလာတတဝအပိုင်ရတဲ့မြို့ဖြစ်တဲ့အတွက်ကြောင့်မင်္ဂလာတော်မင်္ဂလာရဲ့မြို့လို့ယူဆဒါပေမဲ့အဲ့ဒါကိုဆရာဦးလူခင်ဝင်းကဗာနဲ့ဆက်ပြောထားလဲဆိုတော့မြန်မာနိုင်ငံသူပြည်တနာအတင်းရဲ့ဆွေးနွေးပွဲတစ်ခုမှာတော့တဲ့မြန်မာစာပေါ်မှာဥေးမှာကမင်္ဂလာဆိုတာချက်ပြေမင်္ဂလာပွားမဲ့ပြည့်စုံတယ်လို့အဓိပ္ပာယ်ရတယ်။အဲ့ဒီမှာမှာဒုံဆိုတာဟာမြို့ရဲ့အတိမြို့ဆိုတဲ့အဓိပ္ပာယ်ရတယ်။အဲ့တော့မင်္ဂလာကိုထပ်တန်ပြီးတော့ဆရာမတို့ခွဲကြည့်မယ်ဆိုရင်မင်္ဂလာဆိုတဲ့မောဟာရကနေရွှေလျားလာတယ်။မင်္ဂလာဆိုတဲ့မောဟာရဟာတမင်တည်းလို့အဓိပ္ပာယ်ရတယ်။ဒါကြောင့်ဒီမျိုးရဲ့အဓိပ္ပာယ်ဟာတမင်တည်းရဲ့ပေါ်လေမျိုးလို့ဖြစ်နိုင်ပါတယ်တဲ့။ဒါကိုပြောမယ်ဆိုရင်ဟိုဆရာမအနေနဲ့ဒီဟာကိုထပ်ပြီးတော့ယူဆမယ်ဆိုရင်တော့တမင်တည်းရဲ့ပေါ်တော်မျိုးဆိုတာဖြစ်နိုင်တယ်။ဒါကြောင့်လည်းဆိုရင်မင်္ဂလာမျိုးဆိုလို့ပြောတဲ့မျိုးကတကယ်တမ်းဆိုရင်ဆရာမတို့ထောက်ကျန်တာအထိရောက်တယ်။အဲ့ဒီထောက်ကျန်တာအထိရောက်တယ်ဆိုအဲ့ဒီနားမှာပါတယ်ရှိတယ်ဆိုတော့တော်ရီရှိသေးတယ်။ဒီနေ့ဒီချိန်ကြီးတောင်တော်ရီရှိနေသေးတယ်။အဲ့ဒီတော်ရီထဲမှာတမင်နေသေးတယ်ဒီတော်ကောင်လေးလည်းခုချိန်ကြီးရှိနေသေးတယ်။ဒါကြောင့်မလို့တော့မင်္ဂလာဆိုတဲ့အကောင်အပိုင်စားရတဲ့မျိုးဆိုတာချက်နော်မင်းကတမင်တရေပေါ်တော်မျိုးဆိုတဲ့အတိတ်ပဲဟာပူပြီးတင့်တော်တယ်လို့ယူဆလို့ရတယ်။ဒါကတော့ဆရာမတို့တွေးမိတဲ့အတွေ့ပေါ့နော်။ဒါတို့သမီးတို့လည်းကိုယ့်ရဲ့အတွေ့အကြုံကိုတိုက်တယ်လို့တွေးလို့ရပါတယ်။ဒါကတော့မင်္ဂလာတော်ရဲ့လို့နော်ဥစားပြရတယ်အဲ့တော့ဒါကိုကြည့်မယ်ဆိုရင်ဆီယမားတို့ကဒီမှာတော့ဆီယမားကနမူနာလေးတွေပဲပြောထားတယ်ပေါ့နော်အပထမကတော့ဆီယမားကသားတို့သမီးတို့နဲ့နည်းနည်းလေးဆွေးနွေးကြတာအခုလည်းဆွေးနွေးကြတာပေါ့နော်အခုလည်းဆွေးနွေးကြတဲ့အတွက်ကြောင့်မလို့အကုန်လုံးကိုပြန်ကြည့်မယ်ဆိုရင်ဆွေးနွေးလို့ရမှာအကုန်လုံးရန်ကုန်မင်းကြီးဆက်ဆက်တာပူတဲ့လေရှိပါလိမ့်မယ်ရန်ကုန်နဲ့ပတ်သက်ပြီးရန်ကုန်ရဲ့ပတ်ဝန်းကျင်ကလူတွေလည်းပါလာနိုင်တယ်အဲ့ဒီအတွက်ကြောင့်မို့ဆီယမားကဒီထဲမှာရှိနေသေးတဲ့တခြားဘေးမျိုးတွေရဲ့နာမည်ဘေးရွာတွေရဲ့နာမည်ကိုသားတို့သမီးတို့သိတယ်သိရဆိုရင်အဲ့ဒီမျိုးတွေရွာတွေရဲ့နာမည်ရဲ့အသေးပေလေးတွေကိုပေါ်ပြီးတော့ပြောချစ်ပေးပါလားမောဟာရတယ်ဆီယမားတို့ဘယ်နေရာတွေမှာရှိနိုင်လဲဆိုအေရီတိုင်းထဲမှာလည်းရှိနိုင်တယ်ဆီယမားတို့ရန်ကုန်တိုင်းမှာရှိတယ်အေရီတိုင်းမှာရှိတယ်အာပဲခူးတိုင်းမှာရှိတယ်မောဟာရတယ်အဲ့မောဟာရလေးတွေကိုကိုဆီယမားတို့စာတင်နေနဲ့တယောက်နဲ့တယောက်နော်ဟိုဒေတာမတူတဲ့အခါမှာဒါဘာကြောင့်ခေါ်ခဲ့တာလဲဘယ်လိုကြောင့်ခေါ်ခဲ့တာလဲဆိုတာကိုကိုသိထားတာလေးကိုပြန်ပြီးတော့ sharing လုပ်ကြည့်ရအောင်ကိုသိထားတာလေးတွေဘာတွေရှိကြလဲฮัลโหลမောနဲ့ပတ်သက်ပြီးရောဆီယမားတို့ရဲ့မောအမီလို့ထင်တဲ့ဝေါ်ဟာရလေးတွေစကလုံးလေးတွေပါစကလုံးလေးတွေရှိနေအဲ့စကလုံးလေးတွေကိုပြန်ပြီးတော့တွေ့ဟိုဆရာဦးလူပြေဝင်လို့မိအောင်လို့ကနေပြီးတော့တွေ့ထားတယ်လို့ပဲဆီယမားတို့ကောဆီယမားတို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့စကလုံးလေးတွေကိုပြန်ပြီးတွေ့ကြည့်ရအောင်ဒီထဲမှာမှအေရီတိုင်းတိုင်းတွေပိုင်းရင်ပါမယ်အဲမောဘီနေကခရီးတွေလည်းပိုင်ရင်ပါမယ်အဲ့ဒီအချိန်ကမှဒီနေ့ကဆီယမားတွေကခေါ်နေကြတယ်ဒါဘာအကြောင်းကိုပြောချင်တာလဲဆိုတာကိုသိချင်တော့ကဲဆွေးနွေးကြမှာဟယ်လို
ကဲနည်းနည်းလေးဆွေးနွေးရအောင်။အလူတွေတောင်သက်ပါဘူး။Hello, hello. ဖက်ပေါ်ရင်တော့ရှိရတူရေးရမယ်မသိဘူးနော်ကဲတောင်းသူသမီးတို့သိထားတဲ့မွန်အားလေးဆီယမောင်းနည်းနည်း sharing ပြန်လုပ်ပေးပါလားฮัลโหลฮัลโหลอาจารย์ค่ะคงนัมเบอร์เนี่ยไม่ได้ตามล่ะฮัลโหลดิเชบอกไม่ได้ลงยินนะดิเชอะไรดีไม่รู้อย่างนี้ก็เออดิเชบไมม่งไบด้้าเลซยอดริอเชดิยาซากุมาราเจ้าสามาแชร์รีตะลงเมื่อตีเดตียอเะชไรียอ่ะเชอรี่ดิเราหอบเจ๊ดีเตมึยงล่ะอป้าไม่ติดสเงตใชย่ไหมอะพาตุสุเรมอสกะลงอะซึนแต่ละเลยไอ้พาตุเยไอ้เด็กไปกูอาจารย์ถอดลงมาไอ้วานี่ไปจะใส่ยี่เปียกูบาลุเลยสอเสียมากกูไรยังไม่ติดดูว่ะชู้สกะลงนี่สวยชู้สกะลงนี่สวยโอ้เตียงเนี่ยเดียวแชร์ริ่งลงอย่างกูเสียมาเลยเสียมาติดสกะลงนี่ถ้าเปียกเนาะฮัลโหลฮัลโหลสวัสดีนี่เดี๋ยวบัตรมีสวัสดีค่ะแกอาดีเนี่ยไลค์กว่าอะไรอ่ะตมิโรไลค์กูขอลาปอเนาะตุก้าสสารงกาไลค์กูลุมขอเกนังกาตุโบตีรีโดซีลุรีขอสลาอตมิตีรีโดตีรีโดกาไปมากาจะแชร์ไอตีรีโดกูนะก็จะไลค์กูลุขอทำไมตัวอภิญญาณนี่เสียนะจะแชร์ป่าแต่สกายนี่เสียนะอะไรนะที่เป็นจ้าเหรอไลค์ขอตัวสื่อสารองค์การไลค์ขอลูกไปขอลาวาเสียลูกนี่ใช่ไงแต่ตัวไปถูกข้าวคุยอีชาขอตัวไลค์กะจ้าขอกะตะกวยตะบยาสีเนี่ยไอ้การนี่ปีรอมาไลค์ขอกันนี่ปีรอเลยขอเลยก็นี่ไลค์ขอขึ้นมาแล้วเนี่ยใช่ไหมอ๋อถ้าเล่นมาได้อย่างไรเลยเคยบาดาสกาพี่เนี่ยจะมาด่าพวกเขาไหนนี่ตารู้ตัวมีชื่อในเนี่ยก็นี่พี่แล้วชื่อในสกาลงนี่เสียมารู้ไม่อย่างเราถ้าส่วนไอ้ลายกอก็กูต้องเว้ยสิ่งนี้ชื่อดาวก็ตัวเจนสาเจนอะโอเคสมาเอริตัวก้าเอริตีพมาโซอุติริกาเอริตองกวยตองกวยตองมีมาตีริโดยาโกตัวสาติทองแกสาติทองเบียนเราไปมานะไปเจอเอริแชร์ป่าแต่สกันเอ็ดไลค์ขอไลค์ขอลูกขอยไลค์กาตาขอกาตุกเอเดียไอ้เราไปกันเดียวไลค์ขอในเรกขอเรกขอในไลค์ขอพี่ลาอ๋เลยอกลางเลยจ้ะถ้าตีรีกับอุติรีจะมั้งเนาะที่มาเลยปะเตงโอ้เสียโมอโเอค้ปะเตงโอ้พาตุสุเรมบานาสกากะเส้นแต่ลาเอลูกเบียวท่าเลยเดียวกันนอกเดียวกันจ้ะรออะไรหน้าป้าตัวมิวลูที่เบียร์ยาเลยสุดาปะเตงโอ้ไปเบียวละโอ้เบียวละไปดิเชเช่มาโกงมิวเบียอ๋วอละปะกูกูเบียวละอ๋อเอาไปเอาไปหน้าป้าตัวมิวแกอะไรส่วนถ้าส่วนเสียมารู้ไปเนี่ยอยู่เบียวมาเลยสุดาอุ้มมาอาเป็นชาบงส่วนเนาะชาบงจ้าบุรีมาชาบงส่วนเนาะจ้าบุราแพชาบงส่วนละก็บงส่วนละทำไมชาส่วนละสายทำไมสายสีตัวมิวหรือที่เบียร์เลยหรือจ้าบุเอกูติมารัฐะรัฐะสุรากาโรตายมากูติมากูติมาสุรากาโรกูติสุรากูติมาสุราปาลีสกาเพียงนั่นเองเนาะปาลีสกาเพียงไหนเนี่ยกูติมาแต่ปะเต็งที่ยังเสียมารูปาชีได้เลยสุราปะเต็งหนูน่าปีแรกค่ะมาเลยที่ใช้มาเสียมาเช่นมาเดียวท่าได้สิยังงงมีเนี่ยปะเต็งใจกระสันใจกระสันสุรามีสุรใจสุราพยายามกระสันสุรากระเตียมหมอนอติงแกแตงกาแตงกาเจเรพยายามสุรเอเจเป็นเนี่ยใจกระสันหรือเปล่าแล้วปีแรกค่ะใจเสียมารูปาติงแกจุติงแกจุสุรามีสุรยังโยดีกุสกิสโนมิวเนี่ยบ่เนาะ
တင်ငန်းကျုံကိုကြတော့လဲဘာကိုပြောချင်တာလဲဆိုတော့တင်ကန်းဆိုတာတန်ခါကိုပြောရဲကျုံဆိုတာနေရာရဲ့တန်ခါရင်းနေတဲ့ကျုံမို့လို့တင်ကန်းကျုံလို့အထိပယ်ရပါတယ်ဆိုပြီးတော့ဥပဒေဝင်လာတော့ဒီစာအုပ်ထဲမှာဒီစာမားထဲမှာထပ်ပြောထားတာပေါ့နော်ဒီဟိုဟာဆိုရင်လဲဆရာမတို့စိတ်ကစမ်းဆိုလဲစိတ်ဆိုတာခင်ဗျာနော်အတူကျုံကသူတိသူတိကနေကာလာရင်ပြောတော့အသိဖြစ်လာတယ်ဟုတ်ကဲ့နောက်ပြီးတော့ဆရာမတို့ကရှိတယ်လဲဆိုရန်ကုန်မှာရှိတဲ့မြို့တွေဒါဆရာမတို့ပတ်ဝန်းကျင်မှာရှိရဆိုဥမာကြိုက်ထူဝန်ပြည်နယ်မှာဆိုရင်ကြိုက်ထူဆိုရင်ကြိုက်ဆိုတာဖျားချောဆိုတာကရွှေဖီဖီယားရှိတဲ့မြို့လို့တိတ်အောင်ကုတိန်ကနေပြီးတော့ပတိန်အဲနော်ပြီးတော့ဆရာမတို့ကြိုက်ထူဆိုရင်ကြိုက်ထူကကြိုက်ရင်နော်ထူကအဲကြိုက်ဆိုတာဖျားချိုးဆိုတာကချောပေါ့နော်ကြိုက်ချောမို့လို့ဆိုကြိုက်ချောကြိုက်ချောဆိုတာကကြတော့ရွှေလို့အဓိပ္ပာယ်ရအဲ့တော့ကြိုက်ချောဆိုတဲ့အဓိပ္ပာယ်ကရွှေဖျားရှိတဲ့မြို့နော်ကြိုက်ထူမှာရှိတဲ့ဖျားတဆူကိုဆွဲပြပြီးတော့ရွှေဖျားရှိတဲ့မြို့လို့ပြောဆရာမတို့ဥမာကြိုက်ထီယုံဆိုရင်ကြိုက်ဆိုတာဖျားဣတိယုံဆိုတာကကြတော့အဲရတိဥကောင်းပဋ္ဌာန်ရှိတော့ဆိုပြီးတော့အဓိပ္ပာယ်ငယ်ငယ်တော့မှတ်ကြရတယ်မှတ်ကြရတယ်မလားနောက်ပြီးတော့ရန်ကုန်မှာရှိတဲ့ဖျားတွေဆိုရင်ဆရာမတို့မှာလက်ရှိရလေးကြိုက်ကစမ်းတော့နော်တက်ဆန်လို့ပြည့်ရဲ့ခါမှာအာတက်ဆန်ရှိရေးကြိုက်ပါတယ်ဖခင်ကြီးပေါ့နော်ကြိုက်ပါတယ်ဖခင်မှာကြိုက်အတော့တို့ကြိုက်အတော့တို့အဲ့လိုဖခင်ကြီးဖခင်ကြီးရဲ့ဘွဲတွေမှာအဲ့ဘွဲတွေပုံမှန်မို့ကြည့်ပြီးတော့လဲမောဟာရတွေရှန်ကုန်မြို့မှာအများကြီးတွေ့ရတယ်အာပတိန်မှာပတိန်လို့ခေါ်တဲ့ပတိန်ဖတ်ဖြစ်တဲ့ ARV တိုင်းမှာတွေ့ရတယ်နောက်ပြီးဆီယမတို့အာပကိုးတိုင်းဖတ်မှာတွေ့နိုင်တယ်ပကိုးတိုင်းမှာဆိုမြို့နယ်မယ်တွေဒီရှိခွန်းနံပါတ်တွေဆိုရင်လည်းဥမာ59ဘာလို့အဲ့ဒီနံပါတ်တွေအကုန်လုံးဟာမောဟာရကနေဆင်းသက်လာတဲ့နံပါတ်တွေတကယ်ဆိုအဲ့နံပါတ်လေးတွေရဲ့အဓိပ္ပာယ်ကိုဆရာမတို့ဆန်းစစ်ကြည့်မယ်ဆိုရင်တကယ်စိတ်ဝင်စားစရာကောင်းတာတွေ့နိုင်တယ်။ကုနေထိုင်ရဒေတာနေထိုင်ရအရက်ဟာဘယ်နေရာမှာလဲဒါဘာဘာသာစကားလဲဆိုတာကိုဆရာမတို့လေ့လာဆန်းစစ်တဲ့လား။ဥမာအပြင်ရန်ကုန်မြို့မှာဆိုပါရှိနေတဲ့ဥမာတားမွေတားမွေဆိုရင်တားဆိုတာထန့်မွေဆိုတာမွန်လို့ဆိုမောရင်အဲ့တော့တောင်းအဲဆိုပြီးတော့အဟိုတောင်မွေကိုဒီနေ့ခေတ်ကျတော့ဆရာမတို့ကတောင်မွေဖြစ်သွားတာပေါ့အဲဒီလိုပဲဆရာမတို့မှမြန်မာမှာဆိုတမိုင်းဆိုတဲ့နေရာရှိတယ်နော်အဲတမိုင်းဆိုလည်းအရင်တုန်းကဒါဟိုမင်းဟိုဟာပေါ့နော်နေမမနဲ့ရိစက်တဲ့သူတွေဒီနေရာဆိုပြီးတော့ဟိုမွန်လို့ဆိုရင်တော့ဘာလို့ခေါ်လဲဆိုရင်စမိန်လို့ခေါ်တယ်ဒါပေမဲ့စာရေးတဲ့အခါမှာကျတော့တနဲ့ရေးတဲ့အခါကျတော့မြန်မာတန်နဲ့ထွက်တဲ့အခါမှာဆရာမတို့ကတမိုင်းကိုတန်ထွက်ကြတယ်နော်အဲ့တော့ရန်ကုန်မှာဆိုရင်အာထိုင်တဲ့အဲ sorry အတမွေရှိတယ်နော်တမိုင်းရှိတယ်နောက်ပြီးတော့အဲကမာရွနဲ့ကက်လက်ရကက်လက်ရမှာဆိုတာရှိတယ်ဆိုတော့လှိုင်းဆိုတဲ့မြို့နယ်ရှိတယ်လှိုင်းမြို့နယ်ဆိုပြီးတော့တို့ကြောက်ကြလိုက်မယ်အဲလှိုင်းမြို့နယ်ဆိုရင်လှိုင်းဆိုတဲ့အဓိပ္ပာယ်ကိုကသူကဘာလို့ဒီပေပြောချင်တာလဲဆိုတော့လှိုင်းဆိုတာတန်းထွက်ခြင်းစိတ်ထွက်ခြင်းလို့အဓိပ္ပာယ်ရတယ်တဲ့ဘာကြောင့်လဲဆိုတော့အဲလှိုင်းမြို့နယ်ကမိုးရွာနေရောက်လာပြီဆိုအမြဲတမ်းတန်းလှိုင်းကြီးကမြည်ရည်ပြီးအဲမြို့နယ်ဘက်မှာရှိတယ်အောက်ဖက်ချက်တာဘောနောမြည်ရည်တွေတက်တယ်အဲ့လိုမြည်ရည်တွေတက်တဲ့အတွက်ကြောင့်သူဟာအနေနဲ့မြည်ရည်တွေနဲ့ပြည်နေတယ်ဒါကြောင့်မို့ပန်းထွက်တယ်စိမ့်ထွက်တယ်ဒီရည်ရှိနေတဲ့အကြောင်းကိုပြောချင်လို့လှိုင်းလို့ထိတ်တယ်ရတယ်ဆိုပြီးတော့ဟိုမှတ်သားခဲ့ပြီလေဘောနောနောက်ပြီးရင်ဆရာမတို့ရှိကောမပဟန်လို့ဆံမမရှိတဲ့ပဟန်ဆိုရင်ပဟန်လို့နောက်ပြီးရင်ဆရာမတို့ကုတ်ကိုင်းလို့အဲ့ဒီလိုနာမည်ရနောက်ပြီးရင်ဆရာမတို့တွန်တီးလို့အဲ့ဒီလိုနာမည်ရအကုန်လုံးကိုဒီလားကြည့်အကုန်လုံးကမောဟာရဖြစ်နိုင်တယ်ဆရာမတို့ ARE တိုင်းတို့ကြောသွားမယ်ဆိုမှကြိုက်လက်တို့ဖြာပုံတို့ GDA တို့နော်အကြုံကျော်တို့အဲ့ဒီစကလုံးကြီးအကုန်လုံးကအကုန်မောမောစကလုံးလေးပဲအဲ့ကြုံဆိုတဲ့စကလုံးပါလိုက်ကြုံဆိုတာမြစ်ကိုပြောချင်တာမြစ်ရဲ့ဘေးနားမှာရှိတဲ့မြို့နော်မြစ်နဲ့ပြီးမြစ်နဲ့နီးစပ်နေတဲ့မြို့ဒါတွေကိုပြောချင်တာကြိုက်ဆိုရင်ဒါဖျားနဲ့နီးစပ်တဲ့မြို့ဆရာမတို့အများအဖြစ်ဟိုအောက်ပြီးအောက်ရကနေရာတွေကြည့်မယ်ဆိုရင်ကြုံဆိုတဲ့စကလုံးကြီးကြိုက်ဆိုတဲ့စကလုံးကြီးဒါလေးတွေနဲ့နီးစပ်နေတာကိုတွေ့ရတယ်ဒါကြောင့်ကြည့်မယ်ဆိုရင်ဆရာမတို့ရဲ့ဘာသာစကားရဲ့မှာရှိနေတဲ့နော်အောက်ပြီးအောက်ရမှာရှိတဲ့နေရာအရက်ဒေတာတွေပေါ့နော်မြို့ရက်ွက်နံပါတ်တွေမြို့နံပါတ်တွေရွာနံပါတ်တွေတိုင်းနံပါတ်တွေဒါတွေကိုကြည့်မယ်ဆိုရင်ဝန်ပါဒါစကားကနေဆင်းသက်လာတယ်ဒါကိုကြည့်တဲ့အတွက်ကြောင့်မို့ဆရာမတို့တွေကတိုင်းရင်းသားချင်းပူးပေါင်းဆက်ဆံတဲ့အခါမှာဆရာမတို့ယဉ်ကျေးမှုတွေလည်းမဟုတ်ဘာသာစကားတွေလည်းပူးပေါင်းဆက်ဆံတယ်အဲ့ဒီအတွက်ကြောင့်ကိုယ့်ရဲ့တိုင်းရင်းသားဘာသာစကားကိုနောက်တိုင်းရင်းသားကနေပြီးတော့အချင်းချင်းချင်းလာပြီးတော့ငွေသုံးဆွဲလေးရှိအောင်တွင်းနိုင်တယ်ဒါကဆရာမတို့ကဒီတင်ယူဒီတင်ယူရင်းပါတဲ့နော်ညရရပ္ပဆိုင်ရာမိုးအမီတွေကိုလေ့လာလို့တကယ်တမ်းကြည့်မယ်ဆိုရင်ဆရာမတို့တွေတုံးနေတဲ့ဥမာဆလောင်းပုံဆိုတဲ့စကလုံးမျိုးဖနှက်ဆိုတဲ့စကလုံးမျိုး
เนาะအပြင်တက်မတ်ဆိုတဲ့စကားလုံးမျိုးအဲ့ဒီစကားလုံးတွေနောက်ပြီးမောင်းမတော့အဲ့ဒီစကားလုံးတွေအကုန်လုံးမွန်ဘာသာစကားကဆင်းသက်လာတဲ့စကားတွေအများအပြားရှိတယ်။အတို့ဒီလိုတတိယနှစ်ကိုတက်တဲ့အခါမှာတတိယနှစ်မှာကျောက်စာတွေတင်ရမယ်မွန်ကျောက်စာတင်ရမယ်မြန်မာကျောက်စာတင်ရမယ်ဆက်မှာမွန်ဘာနေပြီးတော့ပြောင်းလာတဲ့ရွေ့လာတဲ့မွေးစားသုံးထားတဲ့ရွှေငွေသုံးထားတဲ့စကားလုံးကြီးအများကြီးတွေ့နိုင်တယ်။အဲ့ဒါတွေကိုကြည့်မယ်ဆိုရင်တစ်ချိန်လုံးကမွန်နဲ့မြန်မာဟာကုလူဆက်ဆံမှုရှိတဲ့အခါမှာရှင်ကျင်းမှုတွေကုလူဆက်ဆံနေလူမျိုးချင်းချင်းကုလူဆက်ဆံနေ။အဲ့ဒီအပြင်တိုင်းရင်းသားဘာသာစကားချင်းချင်းကုလူဆက်ဆံတာကိုတွေ့ရတယ်။အဲ့ဒါကိုကြည့်ရင်နောက်တစ်ဖက်ကပြောမယ်ဆိုတော့ဟာမွန်မြန်မာတွေကသူ့လူစကားမရှိလို့သူ့စကားကိုချုပ်သုံးတယ်လို့ပြောရမှာမျိုးတစ်အဘာသာစကားကိုတစ်ခုနဲ့တစ်ခုတွေ့လူမျိုးတစ်ခုနဲ့တစ်ခုကဘာသာစကားရဲ့ရင်းနှီးလာပြီးဘာသာစကားကြီးဟိုအဟုတ်ဟာပေါ့နော်ချင်းကတုံးဆဲမှုတွေရှိလာပြီးမွေးစားမှုတွေရှိလာပြီးဆိုရင်ဘာသာစကားနှစ်ခုဟာအပြိုင်အဆိုင်တိုးတက်လို့ရတယ်သူဘာသာစကားလည်းတိုးတက်လို့ရတယ်လို့ကိုယ့်ဘာသာစကားလည်းတိုးတက်လို့ရတယ်မွေးစားစကားလုံးရှိခြင်းဟာဘာသာစကားတစ်ခုတိုးတက်ဖို့အတွက်အထောက်ပံ့ပေးခြင်းလို့ပြောလို့ရတယ်မွန်ဘာသာမှာဆိုရင်မွန်ဘာသာမှာမြန်ပါဠိတို့တက္ကတာတို့ကနေရှိထားတဲ့စကားလုံးတွေရှိတယ်ဒီလိုပဲမြန်မာဘာသာမှာလည်းပါဠိတွေတက္ကတာတွေကယူတယ်ပြီးရင်မွန်ကယူတယ်ဘာသာစကားတွေတော်တော်များများကိုလေ့လာခြင်းနည်းစက်ရဘာသာနည်းစက်ရစကားလုံးတွေရဲ့တိုင်းနာဘာသာစကားကြီးအကုန်လုံးရေမွေးစားသုံးဆွဲထားတာတော့ရှိတာပဲ။မိုးဆိုရင်မိုးဆိုရင်ပါဠိတက္ကသိုလ်ကြီးနေဆက်တဲ့ပါရှိနေထိုင်။နော်။အဲ့ဒီထိုင်ရစကားကြီးလည်းမွေးစားသုံးဆွဲထားတာကြီးရှိနိုင်တယ်ရှိလည်းရှိနေတယ်။အဲ့ဒီတကြောင်ဒါကိုကြည့်မယ်ဆိုရင်ဒီမျိုးညာရက်ပတ်ဆိုင်ရာမိုးမြညာဆောင်မအောင်လေ့လာတဲ့အခါမှာဆရာမတို့ကဒီမှာရှိတဲ့နာမည်တွေတွေမဟုတ်ဘူးအသုံးဆောင်နေတဲ့မှာလည်းမိုးစကားလုံးကြီးရှိပါလား။ဒီလိုမွန်စကားလုံးတွေရှိတယ်လို့ခုနကတမီးလေးပြောတဲ့ရှမ်းစကားလုံးတွေလည်းရှိနိုင်တာပဲရှမ်းစကားလုံးတွေလည်းရှိနိုင်တာပဲဒီရှိတဲ့စကားလုံးတွေကိုသုံးဆွဲခြင်းဟာတိုင်းရင်းသားချင်းချင်းချစ်ချင်းစီလုံးခြင်းနဲ့ဇီတဲ့နောက်ပြီးတော့တိုင်းရင်းသားတစ်မျိုးလူမျိုးတစ်မျိုးရဲ့ဘာသာစကားကိုနောက်တိုင်းရင်းသားတစ်မျိုးကသုံးရင်းနဲ့ဘာသာစကားကိုလူဆက်ဆံခြင်းဟာဘာသာစကားတိုးတက်ဖွံ့ဖြိုးမှုကိုအထောက်အကူပြုတယ်ဆိုတာကိုဆရာမတို့သိနိုင်တယ်ဒါကြောင့်မြန်မာဘာသာစကားမှာရှိတဲ့အချမ်းမွန်ဝါဒတွေကိုဘာဖြစ်စေချင်လဲဆိုရင်ဆရာမကတော့ဖြတ်ပြီးတော့လေ့လာဆန်းစစ်မှုစိတ်ကြီးဖြစ်ပေါ်စေတဲ့ကလေးတွေကိုဘယ်ဘာသာစကားဒီစကားလုံးဆိုဘယ်ဘာသာတက်ဆင်းသက်လာတာလဲ။နော်ဆရာမတို့ကဆိုမွေးစားစကားလုံးတွေအများကြီးရှိပါတယ်။အဲဒီမွေးစားစကားလုံးတွေထဲမှာအစားတောက်တင်ကြည့်မလားအဝတ်အထည်ကြည့်မလားနော်။ပြီးတဲ့အခါမှာကိုယ့်ရဲ့အသုံးဆောင်နေကြည့်မလားအဲဒီထဲမှာမွေးစားထားတဲ့တိုင်းရင်းသားစကားတွေကိုကြည့်ပြီးတော့ပြင်းကြီးထားတဲ့အချိန်နေရာတွေမှာမပြင်းချင်မရချင်နေရလေလုံမှုကလေးတွေမှာပါလာတဲ့အချက်အလက်တွေဖြစ်တွေ့နိုင်တယ်ဥပမာကျွန်တော်နဲ့ကျွန်တော်ကဲကျွန်တော်နဲ့ကျွန်တော်မှာကျွန်တော်ကအမှန်လားကျွန်တော်ကအမှန်အဲ့ဒီတကယ်ကြည့်ပါဦးကျွန်တော်အမှန်လားကျွန်တော်အမှန်လားကျွန်တော်ကကျွန်တော်ကအမှန်ဟာဘာလို့လဲဆိုတော့ဆရာမတို့ရောအစားအေးတာဟုတ်တယ်မြမသာရေးတာစပြီးတော့ထုံငါးတဲ့ကကျွန်းတော်ဆိုတဲ့စကားလုံးကိုကြည့်မယ်ဆိုရင်အရှိမခုနကတယောက်ပြောသွားတယ်ဗာလဲရာသာပုံမှာကြောက်စာကိုသူမှတ်မိတာရှယ်ရီလို့မှတ်မိတယ်ရှယ်ရီမှတ်မိရင်နောက်မှရမှာတကူမှတ်မိမယ်တကူလည်းရှိနိုင်တယ်ရဲ့မှတ်တော့မှတ်မိတယ်ရုပ်တရက်မှမစင်းစားမိတာဖြစ်မှာပေါ့ဟိုအတူဂျုံလို့ပြောတာလေအတူဂျုံကနော်ဟိုအရှင်မင်းကြီးအတွက်နော်အတူဂျုံပြုပြီဆိုအတူဂျုံဆိုတာကျွန်တော်လိုပဲပြောချင်တာလေအတူဂျုံအကျွန်ုပ်ကျွန်ုပ်နော်ဆီယမတွေတုံးတာကျွန်ုပ်လို့တုံးတယ်အကျွန်ုပ်လို့တုံးတယ်အတူဂျုံလို့တုံးတယ်ပြီးရင်အဲ့ဒီကနေခေတ္တကားကြီးရှားလာတဲ့ခါမှာကျွန်တော်နော်ဘာကြောင့်လဲဆိုရင်ဆရာမတို့ကျွန်းဆူတဲ့စကလုံးကိုတုံးလာတဲ့အခါမှာဟိုအကုန်လုံးကဆရာမတို့ဒီအုတ်ချုပ်ခံလူတွေဆိုတော့ကိုယ့်ကိုယ်ကိုကြီးတော်မျိုးကျွန်တော်မျိုးလို့သတ်မှတ်တဲ့အဲ့ဒီအတွက်အတို့ကျွန်းလို့အကျွန်းလို့တုံးကြတယ်အဲ့ဒီညနေမှာတဖြည်းဖြည်းဟိုစကလုံးတွေကတော်ဆိုတာတော်ဆိုတာဟာကောင်းနေနေရကောင်းနေတဲ့ပုံနော်အဲ့တော်ဆိုတဲ့စကလုံးလေးကိုဟိုကျွန်းကိုမှတော်တဲ့ကျွန်းနော်ပြီးရင်ဆရာမတို့ဘာဥမာပြင်ဟောရှိတယ်မလားအလမ်းမှဆိုရင်အာမိကြီးမင်းသားတွေဘာတွေတုံးဆွဲတဲ့နေရာဆိုလမ်းမတော်ဆိုပြီးထည့်လိုက်ကြတာမျိုးအဲဒီကိုကိုကိုလည်းကျွန်ဆိုတဲ့နေရာပေါ်မှာကျွန်ဟာတကယ်ကိုထူးထူးခြားခြားဟိုထက်ထက်မြက်မြက်တော့ပြောရမယ်ဆိုရင်ကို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 
ပို့ပြီးတော့တော်စီခြင်းနဲ့စိတ်တော်စီခြင်းနဲ့စိတ်ဆိုတော့ဟိုနန်းဆန်ဆန်နဲ့ဟန်နေပေါ့နော်ကျွန်တော်လို့တုံးကြတာအဲဒီလိုတုံးတဲ့အခါမှာကျွန်တော်ဟာနန်းစားဖြစ်လာတယ်ဥက္ကုကိုတုံးတဲ့နေရာမှာကျွန်တော်နော်တချို့ဒေတာတွေတချို့တိုင်းရင်းသားတွေမှာတော့ဥက္ကုကိုအကျုံလို့ပြောတာဒီနေ့ဖြစ်ချင်ရှိတယ်ရနော်အဲဒါအကျုံဆိုတဲ့စကားလုံးကျွန်ကျွန်တော်တုံးလာတယ်အဲဒီတုံးတဲ့အခါမှာဒီနေ့ခင်မှာကျတော့ယောက်ျားလေးတွေအများစုကကျွန်တော်ဆိုတဲ့စကားလုံးကိုတုံးလာတယ်တုံးလာတယ်မင်္ဂလိတောင်မှာပဲဆင်မတို့ဟိုမန္တလေးပဲဆိုရင်မင်္ဂလိတောင်တုံးရသေးရနော်ကျွန်တော်ဆိုတဲ့စကားကျွန်တော်ဆိုတဲ့စကားကိုတုံးရသေးတယ်ဒီနေ့မှာဆီယမရဲ့စာရတော်တော်အမှားများတယ်ပြီးတော့ဒါကြောင့်ဒီနေ့စဉ်သုံးဆဲတဲ့စကားဖြစ်တယ်ဒါပေမဲ့အတန်အတွက်ပုံကြတော့တရားမတရားမတူနိုင်ဘူး။ဘာကြောင့်လဲဆိုရင်ကျွန်တော်လို့ပြပြတတ်အတန်အတွက်တယ်လို့ရှိလို့ကျွန်တော်လို့အတန်အတွက်တယ်လို့ရှိတယ်။တကယ်တမ်းဆိုရင်တော့အတန်အတွက်တဲ့အခါမှာဘယ်လိုထွက်ရမှာလဲဆိုတော့ကျွန်တော်လို့ပဲထွက်ရမှာ။တော့ကျွန်တော်ဆိုတဲ့အတန်ကိုပြပြတတ်ထွက်ရမှာ။ဒါပေမဲ့အများစုကတော့ပုံပေါ်ဆဆနဲ့ကျွန်တော်တို့ကတကယ်တော့ကျွန်တော်နဲ့ကျွန်တော်နဲ့မှာအတန်အတွက်တဲ့အခါမှာအတန်ရဲ့ထွက်တဲ့ကောင်းတာအတိုင်းတောင်တူဘူး။ကျွန်တော်ဟာအတန်ကိုရှည်တယ်ထွက်တဲ့အခါမှာအတန်ရဲ့ထွက်ခွာထွက်ရတဲ့အချိန်ရှိကြတယ်ကျွန်တော်ကကြတော့အတန်ကိုထွက်ရတဲ့အချိန်တူပါမယ်အဲ့တော့နောက်တစ်ခုကိုဆက်ပြီးတော့ကြည့်မယ်ဆိုရင်ဆရာမတို့ဘာဖြစ်နိုင်လဲဆိုတော့အတန်ကိုမြင်မြန်ထွက်ရတာနဲ့နော်ဟိုခက်ခက်ခဲခဲရှည်ပြီးရှည်တဲ့အခါမှာဆရာမတို့ဘာဖြစ်လာလဲအတန်ထွက်ရတာခက်တယ်လို့သတ်မှတ်ကြတယ်ဒီနေ့ကတတူလေးပဲပြောမယ်ဆိုရင်ဆရာမတို့ကဘာဖြစ်လဲဆိုတော့ထွက်ရတာလွယ်တယ်လို့သတ်မှတ်တယ်ကျွန်တော်ဆိုရင်ခက်ခဲတယ်လို့ဥစားပြီးတော့ကျွန်တော်တို့ကဟာပေါ့ပေါ့ပါပါနဲ့ထွက်လို့ရတယ်ဆိုပြီးထွက်ကြတယ်ဒါကြောင့်မလို့ကျွန်တော်ဆိုတဲ့စကားလုံးကိုနောက်ပိုင်းမှာကျွန်တော်အိမ်မှာတချို့ဆိုရင်တော့ကျွန်တော်မျိုးရဲ့ကြော်ရလေးတိုင်းအောင်ဖြစ်လာတဲ့လူရှိရပြီဒါကဘာကြောင့်လဲဆိုအတန်ထွက်ရင်ကြီးစက်မှုကြောင့်အရှိမရေပြောထားတယ်ကာလမတူဒေတာမတူလူပုဂ္ဂိုလ်မတူရင်အတန်ထွက်တည်ပွဲနိုင်တယ်လို့ပြောထားတယ်ဆိုဒီမှာကျွန်တော်တို့ပုဂ္ဂိုလ်ကိုပြည်ပြည်သားသားထွက်တဲ့လူရှိလို့ပေါ်ပေါ်ဆဆနဲ့ကျွန်တော်တို့ထွက်မယ်အခုဆိုရင်အဲ့ချက်တော်ပုံဆိုရဲကြော်ရလေးစဉ်ထွက်တဲ့လူတွေတောင်ရှိလာနိုင်တာကိုတွေ့နိုင်အဲ့တော့ဆရာမတို့ကအတိတ်ကကိုယ့်ရဲ့အားရရှာတယ်ကိုညာခြင်းနဲ့အာမကျွန်တော်ဆိုတဲ့အတန်ထက်ကျွန်တော်ဆိုတဲ့အတန်ကိုလိုက်လာကြတယ်။ဘာကြောင့်လဲဆိုတော့ရေကူရဲ့ပုံလိုက်လာတာကိုအဲ့လိုလိုက်လာတဲ့အခါကျတော့အဲ့ကျွန်တော်တွေကိုပြောနေတာကတော့ရတယ်ပြောလို့ရတယ်။အရေးအသားလဲဆိုတော့နောက်ပိုင်းမှာဆရာကြီးတို့ခင်မှာတော့ညာပါလာပြီးတော့အရေးအသားမှာဒီစာပဲစာနယ်ဇင်းမှာရေးတဲ့သူတွေတင်းစာမှာရေးတဲ့သူတွေတကယ်လည်းအဲ့ဒီလိုရေးထားတိုင်းတချို့တွေကိုအမှန်လို့ယူလို့မရဘူး။သူတို့ကိုယ်တိုင်မှားပြီးရေးနေတဲ့စကားလုံးလေးတွေရှိတတ်တယ်။လူတိုင်းလည်းဆိုလိုတာမဟုတ်ဘူးနော်။တချို့ဟိုရေးတဲ့သူတွေကိုယ်လည်းဆိုလိုတာစာလုံးပေါင်းကိုဟိုအမှားချလို့အမှန်ဖြစ်သွားတာလည်းဖြစ်နိုင်တယ်။သူတို့အတိမထားမိလို့ဟိုအမှားရလေကပြီးမှားသွားတာလည်းဖြစ်လာမှာဖြစ်နိုင်တာပေါ့နော်။အဲ့ဒါကျွန်တော်တို့အတန်ထွက်တဲ့အခါမှာဒါအထက်ကျွန်တော်ကလွယ်တယ်။အဲ့တော့ကျွန်တော်တွေကိုပြောလာတာများတဲ့အခါမှာကျွန်တော်ဆိုတဲ့စကားလုံးကိုနန်းစားကိုမတုံးတော့ပဲနဲ့ကျွန်တော်ဆိုတဲ့စကားလုံးကိုအများအားဖြင့်ကြောင်းလေတုံးဆွဲလာတာကိုတွေ့ရတယ်။တချို့ဆိုင်ကြီးဆရာကြီးမှာပါကျွန်တော်ဆိုတဲ့စကားလုံးကိုတုံးလာတယ်။အမှန်မှန်ဆိုတော့ကျွန်တော်ဆိုတဲ့စကားလုံးမှာရှိတဲ့ကျွရင်တော်ဆိုတဲ့စကားလုံးမှာရှိတဲ့ကျွရင်အဲ့မှာနှစ်ခုကိုပြောတဲ့အခါမှာကျွကိုကြနော်အဲ့ကျွန်ဆိုတဲ့အတန်နဲ့နောက်ကတော်နဲ့နှော်နဲ့ပါနာနာဟိုနာနဲ့နော်နာကိုအော်ဆိုတဲ့အတန်နဲ့တက်လိုက်ပြီးကျွန်တော်ကနေကျွန်တော်ဆိုပြီးတော့ဖြစ်သွားတာဟုတ်ပြနိုင်တယ်နော်ရှင်ရင်းဆိုရင်တော့ကျွန်မရှိတဲ့ဝါဆွဲပြောက်သွားတယ်နာတက်ပြောက်သွားတယ်နော်အဲ့ဒီမှာကြအတန်နဲ့ရှိတော့ပြီးတော်ကကြတော့တောင်းမှုပြောက်သွားပြီးသူ့နေရာမှာဘာလဲရောက်လာနာနဲ့အစားဝင်လာတာကျွန်တော်ဆိုရင်ရှိတယ်ကျွန်တော်ဆိုရင်တူရင်းအဲ့တော့ကျွန်တော်ဆိုတဲ့အတုံးကိုဆင်မလို့ပို့ပြီးတော့တုံးလာကြတယ်ကျွန်တော်ဆိုတဲ့အတုံးကိုတုံးလာတဲ့အတွက်ကြောင့်ပါဠိပါဖြစ်လာတယ်ရေးသားမှာပါကျွန်တော်အတုံးတွေတွင်လာမှာကိုဆရာကြီးကစိုးရိမ်နေတယ်ဒီနေ့ခင်မှာလဲဆင်မလို့အခုဒီနေ့ခင်မှာလဲတချို့ရင်ကျွန်တော်ဆိုတဲ့စကားလုံးကိုတွင်တွင်ကျယ်ကျယ်ရှင်းလာတာကိုတွေ့နိုင်တယ်နော်အဲကျွန်တော်ပြောချင်တော့ကျွန်တော်အကြောင်းများတော့နော်အဲကျွန်တော်အဲ့ကျွန်တော်နှုတ်ခွန်းဆက်ပါတယ်ဆိုပြီးတော့အဲ့မှာတခါလေးဆိုတော့တချို့ကပါပြောသေးတယ်ဆိုကျွန်ဆိုတဲ့စကားလုံးကိုမကြိုက်ဘူးနော်ဘာလို့လဲဆိုတော့ကျွန်ဆိုတာပရိသတ်စံနဲ့ကျွန်ဆိုတာကပြောရမယ့်စကားမဟုတ်ဘူးဒါကြောင့်မလို့ကျွန်ဆိုတဲ့စကားလုံးကိုမကြိုက်တဲ့အတွက်ကျွန်တော်လို့မြင်ဘူးသူကတော့ကျွန်တော်လို့ပဲရေးမယ်ဆိုပြီးတော့ရေးတဲ့လူကစာတရက်ကလည်းရှိသေးတယ်ဒါကတော့စကားချက်ပေါ့နော်တကယ်တမ်းတော့ပြောရမယ်ဆိုတကယ်ခေတ်ထဲကရေးလာတဲ့ကျွန်တော်ဆိုတဲ့စကားတော့အတန်ထွက်တဲ့အခါမှာလွယ်ကူအောင်ကျွန်တော်တို့တော့ပါတယ်ကျွန်တော်တို့တော့ရင်းနဲ့ကြာလာတဲ့အခါမှာအမားကြာအမှန်ဖြစ်ပြီးတော့ကျွန်တော်ကနေပါဖြစ်လာတယ်ဒီနေ့ခေတ်အချို့အရေးသားတွေမှာကျွန်တော်လို့အသုံးပြန်လာတာကိုတွေ့နိုင်တယ်ဒါဆရာကြီးကတော့သူတို့ခေတ်တော့ကျွန်တော်ဆိုတဲ့အရေးသားတွေအသုံးပြန်ပြီးကျွန်တော်ကနေကျွန်တော်ခင်မအောင်စိုးရိမ်ထားတယ်လို့ပြောပေမဲ့ဒီနေ့ခင်မဆိုကျွန်တော်ဆိုတဲ့အရေးသားကို
ရေးလာတာကိုများများဆဆတွေ့လာရတာကိုကြည့်မယ်ဆိုရင်ဘာဖြစ်သွားလဲဆိုစကလုံးတွေဟာမှန်နေပြောက်ပြီးတော့အမားတွေတော့လာတာကိုတို့ရေးတွေ့နိုင်တယ်အခုဆီအမားတို့ဒါတို့သမီးတို့ရဲ့ခင်မှာအမားတွေများလာတာကိုတွေ့ရတယ်ဒါဘာကြောင့်လဲဆိုရင်စကလုံးအရေးအသားကိုအတန်ပေါ်လိုက်ပြီးရှင်းလာကြတဲ့အတွက်ကြောင့်နော်နောက်တစ်ခုကမူးမနဲ့မူးမနော်ဆီအမားတို့မူးမကြီးလို့မူးမကြီးလို့မမကောင်မူးမလို့ပြောကြတယ်ဟုတ်တယ်မလားနော်တကယ်တမ်းတော့ညီမစာပေမှာမူးနဲ့မက်ကိုခွဲပြီးတော့လဲတုံးတယ်တွဲပြီးတော့လဲတုံးတယ်မူးဆိုတဲ့အတိတ်ပဲကိုကငယ်သားရဲ့အချင်းဖြစ်တဲ့ယာတို့အဖြစ်ဆုံးတဲ့သူကနည်းနည်းအမတ်အောင်နော်အမတ်ယာတို့အောက်ကိုကြားတယ်အဲ့ဒီအမူးကြီးရောမှာအမတ်ဖြစ်နိုင်တဲ့အတွက်ကြောင့်မူးကြီးမက်ယာတေနာကြည့်ရလို့ကျေနော်ခေါ်ကြတယ်အခုနောက်ပိုင်းမှာတော့မူးကြီးမက်ရပင်တင်နာပတိရလို့ရှင်းနိုင်တဲ့သူရှားပါလာတယ်ဘာလို့လဲကြီးလဲမူးကြီးမက်ရဆိုပြီးတော့မူးမက်ဆိုတဲ့နေရာမှာမကိုဟာမထိုးပဲနဲ့နော်မူးကြီးမက်ရဆိုမူးနေတော့မက်ကြီးဖြစ်သွားနိုင်တာဘာလဲကြောင့်မူးမက်ဆိုရဲစကလုံးကိုရေးမဲ့ဆိုရင်မကိုဟာထိုးထည့်ရမယ်မကိုဟာမထိုးတဲ့လိုအပ်မှုကြောင့်အတိတ်ပဲကဖြစ်သွားနိုင်တယ်လွဲမသွားနိုင်တာကိုမူးကြီးမက်ရကနေမူးကြီးမက်ရကနေမူးကြီးမက်ရဆိုတော့အမုန်းနေတော့အမတ်ကြီးလို့ဆရာမတို့အတိတ်ပဲရပါမှိုင်းနေ။နောက်အဲ့ဒီအတွက်ကြောင့်မူးမတ်လို့ပြောခဲ့မယ်။အထက်ရမယ်။ဟာထိုးထက်ပြီးတော့မူးမတ်လို့ရေးမှသာအတိတ်ပဲလူကျင်တဲ့အတိတ်ပဲကိုညောင်းမယ်။ခုပြောခြင်းနဲ့စကလုံးရဲ့အတိတ်ပဲကြည့်ကြပါလိမ့်မယ်။နောက်တစ်ခုအကျဉ်းပေါက်နဲ့ပြုတ်ရပါ။အဲ့အဲ့ဒီမှာကြာတော့လေနော်။တကယ်တမ်းကြည့်ရင်ပထဝီပါလို့ဆရာမတို့ပြောကြတယ်เนาะပြည်လို့ဆိုရဲအုံเนาะရဲရဲနဲ့အဆောက်အုံလေးမှာနေကောင်းလေးတန်းရဖို့နေအောင်ရဖို့ဖောက်လို့ထားတဲ့အပเนาะပြီးရင်ဖွင့်နိုင်ပြိနိုင်အောင်တက်ဆင်ထားတဲ့ပစ္စည်းကိုဆရာမတို့ကဘာလို့ခေါ်လဲပတင်းလို့ခေါ်တယ်ပတင်းပေါ့เนาะပတင်းလို့ခေါ်တယ်အဲ့လိုပတင်းလို့ခေါ်တာကိုမှပညာရှင်တွေကဘာပြောကြလဲဆိုတော့ဒီအပေါက်ကနေကိုရောင်ပြနိုင်တယ်เนาะကိုကိုမြင်စီတယ်တွေ့စီတယ်အတွက်ပြတယ်လို့ဆိုချင်ပါတယ်ဒီဟာကိုပတင်းလို့မဆိုဘူးဒီနေရာလေးကိုပြတယ်လို့ဆိုမယ်လို့ပြောကြ။နောက်တချို့ကကြတော့ဒီအပောက်ကနေထွက်ပြီးပြင်ကိုကြည့်နိုင်တယ်သူတို့အပြင်ကနေလည်းပြပြီးတော့နှစ်ဝိုင်းဝင်ကြည့်လို့ရတယ်။အဲ့ဒီအတွက်ကြောင့်သူတို့ကဘာလို့ပြောကြလဲ။ဒါကိုပြုံထွက်ပြီးကြည့်လို့ရလို့ပြုံရင်းလို့လည်းရေးလို့ကြတယ်ဆိုပြီးပညာရှင်တွေဆိုခဲ့ကြတယ်။အဲ့တော့ပတင်းပောက်ဆိုတဲ့စကလုံးကပတ်ပြတယ်ပတ်တွင်ပောက်ကလိုအပ်ချက်တွေရှိလာတဲ့အတွက်ကြောင့်ပြူရင်းပေါက်ကိုရှင်းလာတယ်ပြူရင်းပေါက်ကိုရှင်းမှာမှန်တယ်ဆိုတာကိုတွေ့နိုင်တယ်ဒါပေမဲ့ကျွန်မတို့အခုတွေ့ရင်တော့တို့တမီးတို့သတိထားမရဘူးပြရတွင်းပေါက်ကိုလည်းရေးတယ်ပြူရင်းပေါက်ကိုလည်းရေးတယ်အဲ့ပတင်းပေါက်ကိုတော့ရေးတာကိုသိမတွေ့ရအောင်အဲ့ဒီအခုဒီနေ့ခင်မှာတော့ပြူရင်းပေါက်ကအမှန်လားပြရတွင်းပေါက်ကအမှန်လားတခါလေးကြာရင်ကျွန်မတို့ရှင်းဖို့ကိုတော်တော်စဉ်းစားကြတယ်ဒါပေမဲ့ပညာရှင်တွေကတော့ပြူတွင်းပေါက်တော့ပြူတင်းပေါက်ဆိုပြီးတော့လည်းအခုကစကလုံးကိုသတ်မှတ်ထားတာကိုတွေ့နိုင်တယ်နောက်တစ်ခုကကြောင့်ပွေနဲ့ပလူနှစ်ခုတော့ကတော့ပလူပါပဲအဲ့ဒီမှာဆီယမရုကိုယ်တိုင်လည်းဒီနေ့ခေတ်ဒီပါနဲ့ကြီးလည်းပလူကိုဆိုရင်တွေ့ရပါထည့်ရမယ်အောက်ကနေတစ်ချောင်းဝင်ထည့်ရမှာလားတစ်ချောင်းဝင်မထည့်ရဘူးလားလို့ပဲတွေးမိကြတယ်ဒီဒီမှာပြန်ကြည့်မယ်ဆိုရင်ဒီပလူဟာဒုတိယ၅ပါးမှာပါတဲ့လေကိုအသုံးပြုရတဲ့ကရိယာစတဲ့ပေတတ်တဲ့လူတွေကတော့ပွေပြွေမှုကိုရေးတယ်တဲ့ဒါပေမဲ့တွေ့ရင်တိတ်မရေးမိကြဘူးလားလို့ပေါ့နော်ဟိုဆီယမရုကိုယ်တိုင်တော့မှားနေတယ်လို့ဟိုခန့်စားလိုက်ရမယ်ဒီညာနုငယ်တဲ့သူတောင်းသားလူငယ်တွေကတော့ပလူလူနှုတ်ခတ်တိုင်းရင်းနေတာကိုတွေ့ရတယ်တဲ့အဲ့ဒီမှာတော့ဆရာကြီးကဘာလုပ်ရတာလဲဆိုတော့သူကတကယ်တင်းရအင်းဝခစ်ကနေပြီးကုန်းမောင်ခစ်တိုင်းအောင်အဲ့ပလူကိုဘဲအကျမ်းဘဲပြုတ်မှာတော့ပလူရေးထားတယ်။ဘဲရတုမှာပလူရေးထားတယ်ဆိုတာလေးကိုသူကထုံနှောပြီးတော့တင်ပြထားတယ်။ဘဲပြုတ်ကဘလူ၊ဘဲမရတုကဘလူ၊ဘဲရကန်ကဘလူဆိုပြီးတော့ရေးပြထားတဲ့အခါမှာအဲ့ဒီတကယ်ခစ်လောက်ထဲကပွေတာဒီနေ့ခင်တော့ကုန်းမောင်ခေတ်ကိုရောက်တဲ့အခါမှာဘာသာစကားရဲ့ပြောင်းလဲမှုဖြစ်စဉ်ရောဥွေကနေပလွေဖြစ်ပြောင်းလဲသွားတယ်ဆိုပြီးတော့ဒီပြောင်းလဲသွားပုံကိုယူဆပြတာနဲ့တကယ်တမ်းတော့ရေးမယ်ဆိုရင်တော့ဥွေဟုရေးမှတာနော်မှန်တယ်ဆိုတော့ကိုဒုတိယကျောင်းဆန္ဒဆရာတော်ရဲ့ဝါထပကတိကိုကိုးကားပြီးတော့အမှန်ကတော့ဒီလိုသွေသူပါသောအဲရေရေဝါဆွဲပြွေလို့ရေးတာမှန်တယ်ဆိုပြီးတော့ကြံစပြတာကိုတို့ဒီတွေ့နိုင်တယ်နောက်တစ်ခုအင်းရနဲ့အင်းလျာ
ကျမတို့တွေတော့တချို့တွေအင်းရလန်းဆိုရပ်လက်ကျင်းရေးနေเนาะတချို့ကတော့အင်းလျာလန်းဆိုပြီးတော့အာလရပ်ပင်နဲ့ပဲရေးသွားတာကိုတွေ့နိုင်တယ်အဲ့ဒီမှာဒီအင်းရဆိုတာရေငုံမြမှာလူအများအပန်းဖြေတဲ့ဌာနဖြစ်တယ်เนาะအဲ့ဌာနရှိတဲ့နေရာမှာအင်းရကန်တာလေတခုအပောင်းဝင်ဖြစ်ဆီမတို့တွေ့နိုင်တယ်เนาะအဲ့ဒီတော့ရေးတဲ့အခါမှာအင်းလျာလို့ရေးပေးမယ်အတန်ထွက်တော့ဆီမတို့ဘယ်လိုထွက်လဲအင်းရလို့အတန်ထွက်အဲ့ဒီအတန်ထွက်တိုင်းမှာလူတွေကအင်းလျာကိုအင်းရအင်းရလို့ရေးလာကြတယ်အဲ့ဒါတော့ဘာလို့လို့လာလဲရပ်ပင်လေးလို့လာတာရပ်ပင်နဲ့လာလို့ပါတို့ရရှပ်ပလက်စ်မှာပါလေရပ်ပလက်စ်မှာရပ်ပင်နဲ့အတူတူပဲအဲ့မှာဘာလို့လို့လာလဲဆိုတော့လာကိုမတွေ့နိုင်ပါဘူးလာဆိုတဲ့လူမျိုးလို့လာတာကိုတွေ့နိုင်တယ်အဲ့တော့သူ့ရဲ့အထိတ်တွေကိုကြံစားတဲ့အခါမှာအင်းရဲ့အထိတ်တွေဟာအခြေတဝက်ရှင်းဖို့မလိုဘူးเนาะအင်းအိုင်ရေးပြီးရှိတော့နေရအရေးပြီးရှိတော့အရက်เนาะရာဆိုတဲ့အထိတ်အင်းရလို့ပြောမယ်ဆိုရာရာရံနေဆိုတဲ့အနက်အထိတ်တွေကိုတက်ရောက်စီတယ်ဒါကြောင့်ဒီအင်းရလို့ပြောရင်ဒီနေ့မှအရေးစင်းချိုးတဲ့လူတွေရာရံတက်တဲ့သဘောကိုစောင့်နေတယ်။ဒါနဲ့အဲ့လိုမဟုတ်ဘဲနဲ့ဆရာမတို့ပြင်ဟားလို့ပြောမယ်။အင်းရဆိုတဲ့စကားလုံးနဲ့ဒါသုံးမယ်ဆိုရင်တော့ဒီအင်းရရဲ့ကရိယာဒီစကားလုံးဟာကရိယာအနက်နဲ့ပြင်ဟားဆိုတဲ့ကရိယာကရိယာဟာရှိတယ်ရှင်မျိုးမျိုးဖြစ်တယ်လို့ထိတ်တယ်ရတဲ့အတွက်အင်းနဲ့လျာကခုကိုပေါင်းဆက်လာရင်တော့ဆရာမတို့ရှင်များတော့အင်းလို့အနက်အထိတ်ပဲရပြီးကောင်းမွန်မှန်ကန်တဲ့သဘောကိုစာမလို့တွေ့နိုင်ပါတယ်။အဲ့တော့ဒီတာဇကားတွေကိုကြည့်မယ်ဆိုရင်ဒီတာဇကားတွေကိုကြည့်မယ်ဆိုရင်ဆရာမတို့မှာဘာတွေတွေ့နိုင်မလဲ။တို့တချို့စကားလုံးတွေမှာနှုတ်ထွက်စကားအတိုင်းသာရေးမယ်ဆိုရင်နှုတ်ထွက်စကားအတိုင်းအရင်းကိုလိုက်ပြီးတော့ရေးမယ်ဆိုရင်အနက်အဓိပ္ပာယ်တွေကိုကြားနိုင်တယ်။အဲဒီအတွက်ကြောင့်နှုတ်ထွက်စကားအတိုင်းရေးတာအမှန်လားအမှားလားဆိုတာကိုဆရာမတို့တတိပြုတဲ့နာကိုတွေ့နိုင်တယ်။အဲ့တော့ဒီဆောင်မနှစ်ပုံလုံးဆရာမတို့ကြည့်မယ်ဆိုရင်တော့ပုဟုလေးများဆောင်မနဲ့ရုပ်မှုကလေးများဆောင်မဘာသာစကားဆိုင်ရာဘဟုတုတ္တပေးတဲ့တုတ္တဆောင်မတွေဖြစ်တွေ့နိုင်တယ်။မြမဆောင်ကိုရေးထားတဲ့အခါမှာအပြောစကားတိုင်းရင်းရင်ပုဟုလိုမှုတွေဖြစ်တတ်တဲ့အတွက်အနက်ဒိဋ္ဌိတွေအများကြီးပွဲပြားသွားနိုင်တယ်။အလွန်လွဲမှာသွားနိုင်တာကိုလည်းတွေ့နိုင်တယ်။အဲ့ဒီအမှားတွေကြည့်မယ်ဆိုရင်အမှားကြအမှန်ဖြစ်ဆိုတဲ့အတိုင်းပဲဘာသာစကားတွေဟာပျက်စီးသွားနိုင်တဲ့အတွက်ဘာသာစကားအမှန်ကိုသိရှိပြီးထိမ့်သိမ့်ဖို့လိုအပ်တယ်။နောက်ထိမ့်သိမ့်ဖို့အတွက်ကိုလေသိရှိနိုင်တယ်။ပြီးရင်ဆရာမတို့မြန်မာမှာရှိတဲ့ရေးတော်အမှန်ဖတ်တော်အတန်းဆိုတဲ့ဆိုရိုးစကားတိုင်းစာရေးတဲ့အခါမှာစာလုံးပေါက်သက်ပုံမှန်မှန်ကန်ကန်ရေးသားပြင်နေဆိုတာကိုအထူးတတိပြုတဲ့အကြောင်းကိုလည်းသိရှိနိုင်တယ်။အဲဒီအတွက်ကြောင့်လို့ဒိဋ္ဌိလွဲမှမှုတွေကနေကင်းဝေးဖို့အတွက်ဆရာမတို့ဘာသာစကားတွေမှာစကားလုံးတွေကိုသုံးတဲ့အခါမှာပုံမှုလေးတွေလုံမှုလေးတွေရှိတတ်တယ်ဆိုတာကိုရုပ်ပြုပြီးတော့ဆရာမတို့ညီသုံးဆွဲတင်နေ။အဲဒီပုံမှုလုံမှုလေးတွေအကြောင်းဒီအတန်ထွက်တွေကိုကြည့်မယ်အတန်ထွက်တွေကိုနားထောင်မယ်နားထောင်ပြီးတော့အတန်ထွက်တိုင်းအမှန်တိုင်းမရေးရဘူးအတန်ထွက်အမှန်တိုင်းဟိုစကားလုံးအမှန်မဟုတ်ဘူးဆိုတာကိုသိနိုင်တယ်။အဓိကတော့ဆရာမတို့အကောင်ကိုင်ထားရမယ်။ဟမ်ခြေတော့အမှန်ဖတ်တော့အတန်ဆိုတဲ့စကားလုံးကိုကန်ပြီးတော့ဒီစကားလုံးကိုရင်းရင်ဒါလေးလို့နဲ့ဒီစကားလုံးကိုရင်းရင်ဒါလေးရတော့မလို့ဒါလေးတွေကတော့ရှောင်ရမယ်ဆိုတဲ့အချက်လက်တွေကိုဆရာမတို့တွေ့ထားမယ်ဆိုရင်တော့ဆရာမတို့ရေးတဲ့စကားလုံးဆရာမတို့ပြောတဲ့စကားလုံးကနော်အပြောကအပြောတိုင်းပါပဲနဲ့အရေးမှာစကားလုံးတွေကွဲကြနိုင်လို့မမနိုင်တော့ဒါဆိုရင်တို့ကတို့ရဲ့မြန်မာစကားတာစကားမြန်မာစာပေကိုထိမ့်သိမ်းဆောက်ရှောက်ရရတယ်လို့စာလို့ရပါတယ်ကဲအဲ့တော့ဒါတို့သမီးတို့ဗာမင်းတရားရှိတာတလဲ